ဒီကနေ့စပယ်ဟောပြောပွဲကိုကြွရောက်လာကြတဲ့စပယ်ချစ်เอประดาทปองนูมิงลาเนเลกิมาร์ရှင်ဒီကနေ့အခမ်းအနားစီစဉ်ရအခမ်းအနားမှုအဖြစ်ကျွန်မတီရိ ਨੇ ကျွန်တော်အောင်သူရော ਆ နေပြီးတော့စီစဉ်တက်ဆက်တော်มาဖြစ်ပါရဲ့ခင်ဗျာ ဟုတ်ပါရဲ့ရှင်အခုလိုတန်လွင်အိမ်မက်အင်တာနက်မဂ္ဂဇင်းကစီစဉ်ခြင်းပတဲ့စာပေဟောပြောပွဲကြီးကိုတက်ရောက်လာကြတဲ့စင်ကာပူရောက်မြန်မာပေါင်းတို့ကိုအထူးပဲကြည်စူးတင်ရှိပါကြောင်းနဲ့ဝမ်းမြောက်ဂုဏ်ယူပါကြောင်းဥစွာပြောကြားလိုပါရရှင်ဟုတ်ကဲ့ပါတန်လွင်အိမ်မက်အင်တာနက်မဂ္ဂဇင်း2014ခုနှစ်ကစတင်ခဲ့ပြီးကြပြဝိထုတုစောင်းပါ essay interview စသစီတိတော့ ਆ အင်တာနက်ပေါ်မှာလွှင့်တင်ခဲ့အောင်ဆိုရင်ယခု2014ခုနှစ်မှာ10နှစ်ပြည့်ခဲ့ပြီဖြစ်ပါ ဒါကြောင့်အခု70နှစ်ပြည့်အထိမ့်မှအနေနဲ့စာပေဟောပြောပွဲတခုအကျဉ်းပါဟောရည်ရွယ်ခဲ့ပြီးစင်ကာပူရောက်ပရာဟိတဆောင်ရွက်နေတဲ့ညီကုံမောင်နှမတွေကတွဲส่งတဲ့အမ်အဝိုင်းဝန်းဆွေးနွေးကြရပြီးလုပ်ငန်းရှင်တွေကလည်းပတ်မိုးကူညီကြပါတယ်။ဒါရမကတဲ့ဦးစင်ကာပူရောက်ညီကုံမောင်နှမရဲ့အားလုံးဟာစေတနာနဲ့တက်တက်ကြွကြွကူညီဆောင်ရွက်ခဲ့ကြအောင်အခုလိုစာပေဟောပြောပွဲလေးတခုဖြစ်ပေါ်လာခဲ့တာဖြစ်ပါခင်ဗျာ။ မြန်မာရရှင်အနာဂတ်တခုကိုပုံဖော်ကြခြင်းဆိုတဲ့ဟောပြောပွဲကောင်းစဉ်ရဲ့အနှစ်သာရအတိုင်းမမြန်မာနိုင်ငံရဲ့အနာဂတ်ကိုဘယ်လိုပုံဖော်ကြမလဲပုံဖော်ဖို့ဘာတွေလိုအပ်တယ်လဲဆိုတဲ့အသရှိရဲ့ကောင်းစဉ်တွေကိုစာရေးဆရာတုံးဦးကဟောပြောဆွေးနွေးတော့มาဖြစ်ပါတယ်ရှင်ဆွေးနွေးပွဲပြည့်တဲ့အခါမှာလဲပရိသတ်များပါပါဝင်ဆွေးနွေးနိုင်မြဲ့စာပေစကားဝိုင်းဆိုတဲ့အစီအစဉ်လေးတခုဟိုပါထက်မှန်ဖြည့်ဆွတ်ထားပါတယ်မိ мян ဆွေးနွေးကြပါလို့တောက်တုံတိုက်တွန်းလို့ပါတယ်ရှင် ဟုတ်ကဲ့ပါအခုအခမ်းအနားအစည်းအဝေးတဲ့အရာဆရာဖေမြင့်ရဲ့ကိုယ်ရေးအကျဉ်းကိုဖတ်ကြားပေးမှာဖြစ်ပြီးဆရာ့ကိုစင်ပေါ်သို့ဖိတ်ကောက်ပေးမှာဖြစ်ပါပါခင်ဗျာဆရာဖေမြင့်ကို1949ခုနှစ်တဇံမာလာ25ရက်နေ့မှာတန်တွဲမျိုးနိုင်ပေါင်းမြင်ခဲ့ပါတယ်1985ခုနှစ်မှာရန်ကုန်စိတ်တက္ကသိုလ်တက်မှ MBBS ဘွဲ့ရရှိခဲ့ပြီးအထွေထွေကုပြင်ပါဆရာဝန်အဖြစ်30နှစ်တိုင်တာဝန်ထမ်းဆောင်ခဲ့ပါတယ်ဒီနောက်မှာတော့အစာပြေအလုပ်ကိုစူးစိုက်ပြီးလုပ်ကိုင်ခဲ့ပါခင်ဗျာ ကျာပင်မြင့်ရေးသားခဲ့သောစာအုပ်တွေကတော့ဆေးယုံ၊ဒူနာဆောင်အမှတ်6အချစ်ဦးစာရှိရဲ့ဘာသာပြန်လုံးချင်းဝတ္ထုများကျွန်းလူသုံးပစ္စည်းရောင်းသူများစာရဲ့ဝတ္ထုတို့ပေါင်းချုပ်စာအုပ်များထုံချားမပုံပြသောအပြောင်မြောက်ဆုံးဘဝတစ်ခုတည်ဆောက်ခြင်းစာရှိရဲ့ဘဝတိုးတက်ရေးဆိုင်ရာစာအုပ်များနေ့လုံးသားအာဟာရရသစာများမဖြစ်နိုင်ဘူးဆိုတာသေချာပြီလားစာရှိရဲ့စိတ်ဓာတ်ဖွံ့ဖြိုးရေးဆိုင်ရာစာအုပ်များ ဘာကြောင့်ဒီမိုကရေစီလို့ကြင်ရတဲ့လေဒီမိုကရေစီဖက်စာအဆရှိတဲ့နိုင်ငံရေးဆောင်များအပြင်ပါဝင်စားအုပ်စာရန်53တတိရေးသားထုတ်ဝေခဲ့ပါတယ်ခင်ဗျာ operation နောက်ဆုံးထုတ်ဝေခဲ့တဲ့စာအုပ်ကတော့မြတ်မောကလာမြမနိုင်ငံရေးကိုတုံးသက်ဝေဖန်သည့်အတ္တနောမတိများအမည်ရှိစာအုပ်ဖြစ်ပါတယ်2012ခုနှစ်မှာရာယီဖွဲ့စည်းခဲ့တဲ့မြမာ press council ရဲ့ committee ဝင်တဦးဖြစ်ပြီးစာပေကြမ်းနဲ့တင်ပေါ်မဂ္ဂဇင်းဒီလိုက်မဂ္ဂဇင်းနဲ့ပြည်သူခေချာနေတို့မှ editor အဖြစ်ဆောင်ရွက်ခဲ့ပါတယ် လူသုံးပစ္စည်းရောင်းသူများနဲ့အခြားဝတ္ထုရောများစောင်းနဲ့1995ခုနှစ်မှာအမျိုးသားစာပေဝတ္ထုဒေါင်းချုပ်စုကိုရရှိခဲ့ပါတယ်။ဆရာဖခင်မြင့်ဟောပြောမဲ့ကောင်းစင်ကတော့မြန်မာဒီမိုကရေစီနှစ်တရားခရီးဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟောပြောပြီးရင်အတွက်စင်ပေါ်သွားယူပေးပါရန်ဆရာဖခင်မြင့်အားလေးစားစွာပန်ကြားအပ်ပါခင်ဗျာ။ဓမ္မဝုဒ်ွာဒီနေ့ဟောပြောကြရဲ့စီစဉ်သင်ကြားကြတဲ့ဆံဝင်အိမ်မက်အဖွဲပေါ့နော်။ဒီအဖွဲဟူသူ့ပဲကျေးဇူးတင်တဲ့ကြောင်း ရင်ဆုံးပြောချင်ပါတယ်အဲပြီးတဲ့နောက်ဒီပွဲဖြစ်မြောက်ဖို့အတွက်အကူအညီပံ့ပိုးကြတဲ့ဒီစောစောကဟောပြခဲ့တဲ့အမေရိုင်းအဲမြန်နန်းတွေရနန်းတစ်စတဲ့ဒီပုဂ္ဂိုလ်များပေါ့နော်လုပ်ငန်းများနဲ့အောက်ကစောစောကဖတ်ကြားသွားတဲ့အဲပုဂ္ဂိုလ်များအားလုံးကိုလည်းကျေးဇူးတင်တဲ့အကြောင်းဟိုပြောချင်ပါတယ်ခင်ဗျကျွန်တော်ကကျွန်တော်တို့ဒီနေ့အစီအစဉ်လေးလက်အများကြီးရှိတဲ့အတွက်ကြောင့်မလို့ဟိုလို့ချင်းလေးပဲပြောပါမယ် ကျွန်တော်ခေါင်းစဉ်ပေးထားတော့မြန်မာဒီမိုကရေစီနှစ်တရားခကြီးလို့ပေးထားပါတယ်။နှစ်တရားခကြီးလို့ပေးလိုက်တဲ့ခါကျတော့အမတ်တမဲဆိုလို့ရှိရင်ဗမာပြည်မာဒီမိုကရေစီရရှိဖို့ကတော့နောက်ထပ်နှစ်တရားလောက်လိုရအောင်မယ်လို့ဆိုကျင်လားလို့ဒီလိုတချို့ကလည်းအဲ့ဒီလိုအတိတ်ပဲကြောက်ချင်းကြောက်ပါလိမ့်မယ်။ကျွန်တော်ဆိုကျင်တာကတော့နှစ်တရားမဟုတ်ပါဘူး။ကျွန်တော်ဒီကနေ့ရဖို့လိုပါတယ်။နော်ဒီကနေ့ရနိုင်နေပြီလို့ကျွန်တော်ကပြောကျင်တာပါ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမိုကရေစီမြန်မာတွေပေါ့နော်ဒီမိုကရေစီရရှိဖို့ အဲလှုပ်လာခဲ့တာနှစ်တရရှိပြီလို့ကျွန်တော်ပြောချင်တာပါနှစ်တရတိတိနှစ်တရပတ်ဝန်းကျင်လောက်ကျွန်တော်တို့ရှိခဲ့ပြီလို့ပြောချင်တာပါအဲ့တော့ဘာကြောင့်ဒီလိုပြောရသလဲဆိုတော့ကျွန်တော်ဒီကသွားမှာကျွန်တော်တို့မြန်မာပြည်ဒီမိုကရေစီနဲ့အထီးတွေ့ကျောင်းဝင်နေတာအဲနှစ်တရရှိခဲ့ပြီလို့ကျွန်တော်ပြောလိုက်တယ် အဲ့တော့တချို့ကဟာဘယ်တော့ကခင်ဗျစပြီးရောဒီမိုကရေစီကဘယ်ချိန်ဘုံအောင်ပြီဘယ်လိုရောက်လာသလဲလို့ပြောစရာအကြောင်းရှိတယ်နော်ကျွန်တော်ပြောကျင်တာကစောစောကညတရားစကားလင်းနည်းနည်းကြံသွားလို့ဘာကြောင့်ဒီကောင်းစင်တတ်တယ်လဲဆိုတော့ညတရားရှိနေပြီဆိုတော့ပြောကျင်တယ်ပြီးရတဲ့နောက်ဒီကပြောကျင်တဲ့အကြောင်းက ဒီကနေ့မှကျွန်တော်တို့တိုင်းပြည်ဒီမိုကရေစီ కూ ပြောင်းပါမယ်။ဘာညာဆိုပြီးပြောဆိုပြီးတော့လှုံ့ရှားဆောင်ရွက်နေတဲ့အချိန်မှာဒီမိုကရေစီကျိုးယရှိအောင်ဆိုရင်ကျွန်တော်တို့ရှိဘာရင်းညာတွေလုပ်ဖို့လိုတယ်ပဲလို့အပြောင်းလဲတွေလုပ်ဖို့လိုအပ်တယ်လို့ပြောဆိုလာတဲ့အခါတိုင်းမှာခင်ဗျားတို့အရင်မလို့ကြပါနဲ့နော် democracy ဆိုတာဒီနေ့ရေတွင်တူပြီးဒီနေ့ရည်ကြီးတောက်ချင်လို့မရဘူးပြန်ပေါင်းချွန်းဆိုတာဒီဆောက်ဖို့လိုတယ် democratic institutions တွေဘာလို့ခိုင်းမှမဘာညာဖြစ်မချက်ချင်းအတင်အားမတိတ်တောင်းနေလို့ရှိရင်ခင်ဗျားတို့အခုရှိနေနေထတဲ့ရအောင်ပဲ့သွားလိမ့်မယ်နောက်ချောင်းပြန်သွားလိမ့်မယ်ဘာညာစသဖြင့်ချိန်ကြောက်သလိုဘာလို့ညာလို့စသဖြင့်ဒီလိုပြောတာဆိုတာဒီလေရှိတဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်တို့ဒီကနေ့မှရေတွင်မနေ့တနေ့ကမှသမ္မတဦးသိန်းစိန်တက်လာပြီးတော့ ဒါမှမရာပြစ်ပြီးတဲ့နောက်မင်းဂုံးတွေပါတခြားပြောတဲ့နေ့ကမှစပြီးတော့ဒီမိုကရေစီရင်းတွင်းတူတာမဟုတ်ဘူးကျွန်တော်တို့တွင်းတူထားတာနေပေါင်း100ရှိပြီဆိုတော့အကြောင်းကိုကျွန်တော်ပြောချင်းတာပမာပြည်မှာစခဲ့ပြီဒီမိုကရေစီအလေးအကျင့်နေဟာစခဲ့တယ်နှုတ်ငယ်တန်ပေါင်း100လို့ပြောလိုက်တယ်ဟာဘယ်နှနှစ်ရောက်သွားသလဲဆိုတော့ဒီကနေ့2014ဆိုတော့1914လောက်ကိုရောက်သွားတယ်နော်တကယ်တော့ပမာပြည်မှာနော်ဒီမိုကရေစီ democracia ဗမာပြည်ကိုဘလူနဲ့ရောက်လာတယ်ဆိုလို့ကျွန်တော်တို့တိုင်းပြည်ကိုကြုံပြူတဲ့အင်္ဂလိပ်နဲ့ရောက်လာတာပဲเนาะအဲဒီလိုပဲပြောလိုက်ရင်မယ်ဒီဒီလိုရင်းတူရှင်းပြောမှဆိုရင်ကျွန်တော်ခက်ဆော့ဆော့ခေတ်ကဗမာပြည်လေးခေတ်မှာဒီမိုကရေစီလို့ဘါလို့ဆိုတာမရှိပါဘူးဗမာပြည်ခေတ်မှာအဲနိုင်ငံရေးနဲ့ပတ်သက်တဲ့အတွေ့အမြင်ရှိတဲ့ပုံစံတွေတချို့ရှိနေပါတယ်ဘုရင်စနစ်ကိုဒီ constitutional monarchy ဆိုတဲ့ဒီစီမင်းခံဘုရင်စနစ်မျိုးနဲ့လုပ်ရင်ကောင်းမလားမလားစိတ်ကူးတဲ့ပုံကိုကြီးတွေလည်းရှိခဲ့ပါတယ်တော်တော်မျိုးမြင်ရှိတဲ့ပုံကိုတွေ ရှိပါတယ်တောတော့အဓိကအဲ့ချိန်တုန်းကသွားမှုနေတဲ့အနေထားတော့ဘုရင်စနစ်ကဘုရင်စနစ်ပဲတည်ဥဆာမိုင်းဘုရင်စနစ်ပဲအဲ့ချိန်မှရှိတဲ့တိုင်းသူပြည်သားတိနိုင်ငံရေးနဲ့ဘာမှမဆိုင်ဘူးတိုင်းသူပြည်သားကို၃နဲ့အုံနှုံကိုကကြီးတော်မျိုးကျွန်တော်မျိုးလို့သုံးနှုံပါတယ်နော်ဘုရင်နဲ့ကျွန်နေနဲ့ဆိုရင်ကျွန်တော်တို့ဒီမိုကရေစီဆိုတာကလူထုအုပ်စိုးမှုဆိုတော့ကြီးတော်မျိုးကျွန်တော်မျိုးကအုပ်စိုးဖို့ဆိုတော့ဘာမှတော့စဉ်းစားစရာအကြောင်းမရှိပါဘူး နော်ဘုရင်สนิทคิดตรงอะเรามาไม่ใชหูตลอดตฉุบปกโกในไงอติเมียนตฉุบရှိပါတယ်เนาะနိုင်ငံရေးอติเมียนนี่ရှိတယ်โอบะยินอุซ้อดะสนิทแท้มาแล้วเปะเนเนบะยินอะหนิบิ้วคွဲบิ้วกาตฉุบกิจสาริโกตานวนคွဲเวปิเดอะอะใสไพ่นလေးตฉุบရှိပါတယ်ဒါอะတော့เลิดหลาเดหลูดิโซยင်မြန်မာမင်းอုတ်ชုံกုံสารานုဘာတော်โซเดสาหัสสารานดิဖက်ကြည့်လို့ရှိရင်ဘုမာบะยินလက်ထက်กาแล้วเปะวินကြီးดิบาริบาညာเนสะทဖင်းเนอုတ်ชုံเดสนิทရှိကြดาလေးကိုတော့တွေ့ပါလိမ့်မယ်ตลอดบาร์ပြောๆ လူတို့မှာနိုင်ငံရေးနဲ့ပတ်သက်ဆိုက်ကူစိတ်သားမရှိဘူးလူတို့ဟာတိုင်းသူပြည်သားတိနိုင်ငံရေးကိစ္စကိုယ့်ကိစ္စလို့မယူဆအောင်ကျေတော်မျိုးကျွန်တော်မျိုးအနေနဲ့ပဲနေခဲ့တယ်เนาะအဲ့ဒီကိစ္စကိုသွားစဉ်းစားလို့ရှိရင်ဒါမင်းပြင်းမင်းသားတင့်နေမဲ့ဒါစဉ်ကိုမစဉ်းစားခဲ့တဲ့အစင်လာရှိခဲ့တယ်အဲ့ဒီနှောင်းမှာကျွန်တော်တို့အင်္ဂလိပ်ခစ်ပေါ့เนาะဗြိတိရှာအဲကိုလိုနီခစ်ခစ်ဥပိုင်းလောက်มาတင်စပြီးကျွန်တော်တို့ဟာဘာတွေရှိလာသလဲဆိုရင် ဒါဒီမိုကရေစီနိုင်ငံဆိုလို့ရှိရင်လွတ်လပ်စွာမိမိယူဆမှုအပြန့်ကြည့်ရဲပြောဆိုရဲအသိပင်းဖွဲ့စည်းရဲစသဖြင့်ဒီလိုလုပ်တယ်ဒါဒီမိုကရေစီရဲ့အဲ့လိကျင်းနေအင်္ဂလိပ်ရောက်လာပြီးတဲ့နောက်မှာအင်္ဂလိပ်စီကအင်္ဂလိပ်လောက်လာတဲ့သူတို့နဲ့တူပါလာတဲ့အဲ့ဒီအလိကျင်းလေးတွေကျွန်တော်တို့ရတာဝမ်ပြေမှာပထမဆုံးအသိပွဲတွေဘာသာရေးအသိပွဲတွေရှိတယ်နောက်လူမျိုးရေးအသိပွဲနောက်ပိုင်းကျတော့တဖြည်းနိုင်ငံရေးဘက်ပါလာတယ်အစပိုင်းမှာအင်္ဂလိပ်နဲ့ပါလာတယ်လို့ဘာကြောင့်ပြောတယ်လဲဆိုတော့ဘာသာရေးအသိပွဲတွေဖွဲ့တာကိုက တော့တိုင်းနယ်မှာကြည့်မယ်ဆိုလို့ရှိရင်ဘယ်ကစတယ်လဲဆိုတော့အဲ့တော့ဝီတိုရီယာဘုရင်မကြီးပုံမှာပြီသင်းပိုက်တဲ့အင်္ဂလိပ်သင်းပိုက်တဲ့ကာလတုန်းကဝီတိုရီယာဘုရင်မကြီးနာမည်နဲ့ပေါ့နော်သူ့အနေနဲ့ထုတ်ရတဲ့ပြန်တန်းမှာဒီကိုလိုနီတိုင်းပြည်တွေမှာလဲပဲဘာသာယဉ်ကျေးတဲ့ပတ်တူလွတ်လပ်စွာကိုယ်ပိုင်ကိုင်ရှိရဲဆိုတဲ့အကြောင်းပြန်တန်းထုတ်လာရှိတယ်ဒါလဲတို့တက္ကະဘားလုံးသူအုပ်စိုးထားတဲ့တိုင်းပြည်တွေအဲ့အတွက်အကုန်လုံး ဆုံးုံမီထုတ်လိုက်တာပဲတွတ်တော့အဲ့ဒီလိုဟာမျိုးကိုအเจ้าကြီးပြီတော့အိန္ဒိယဘက်မှလည်းတခြားလှုပ်ရှားဆောင်ရွက်မှုတွေရှိတယ်ရှိတယ်လို့ပဲကျွန်တော်တို့မြန်မာနိုင်ငံမှာလည်းပဲဗာသာရေးအတင်းဖွဲတွေစပီရှိတယ်အမျိုးဗာသာတာသနာဆိုတဲ့စိတ်ကူးစိတ်သံမျိုးတွေအဲ့ဒီအချိန်မှာစပီပေါ်ပြီးလောက်ကြပါလားเนาะဒါစောစောပိုင်းကဗာသာရေးအဖွဲတွေတာသနာဗာသာပြောင်းပွားရေးတို့ဘာလို့ညာတို့ကအဲ့ဒီချိန်လောက်ခဲ့လောက်ပါတယ်အဲ့တော့ဗာသာရေးအတင်းဗာသာရေးကနေပြီးတော့ဗာသာရေးနဲ့ဆက်ဆက်ပြီးတော့လူမှုရေးကိုပါຫນွယ်ပြီးတော့လောက်လာတယ် လောက်လာတာတော့စပြီးလှုပ်တဲ့ပုံစံတွေကတော့လူငယ်တွေပေါ့လေအထူးသဖြင့်เนาะလူငယ်တွေဒီ टाइम မှာလဲကျွန်တော်ဖော်ပြထားတယ်မြန်မာပြည်မှာနိုင်ငံကြီးစတာ YMBA ကဆိုပြီးစတာတယ်เนาะ YMBA ဆိုတဲ့အတန်းမျိုးဖြစ်လာတယ် YMBA စလှုပ်တဲ့ခါမှာနိုင်ငံကြီးအတန်းမဟုတ်ပါဘူး YMBA သည်အအမျိုးဘာသာတာသနာပညာဆိုတဲ့ဒီသူတို့ရဲ့ဥတီချက်အဲ့ဒီ၄ရက်နဲ့လှုပ်တယ်ပညာဆိုတဲ့ခါကျတော့လူငယ်တွေဖွံ့ဖြိုးတိုးတက်ရေးဆိုတာမျိုးတွေလဲပါတယ် အဘွားက huh ြ um ောင့်လဲဆိုတော့ YBA ဆိုတဲ့နာမည်ကိုက YMCA เนาะခရိယံလူငယ်များအသင်းဆိုတဲ့ဟာကအင်္ဂလိပ်အောက်ဆိုးတူနဲ့အတူတူပမာပြူရောက်လာတယ်ရောက်လာတယ်ဩခရိယံလူငယ်တွေတောင်မှတို့အသင်းဖွဲ့ဖွဲ့လို့ရရင်တို့ဗုဒ္ဓဘာသာလူငယ်တွေလည်းပဲထုံနီလကောင်းပဲတို့ဖွုံပြိုးတိုးတက်ရေးအတွက်ပေါင်းသင်းဆက်ဆံရေးအသိပညာတိုးဝါးရေးဓာတ်တွေအတွက်လှုပ်လို့ရဆိုပြီးတော့အဲ့ဒါကိုအလားတူเนาะအတူယူပြီးလှုပ်ထတာပါ YBA YBA ဆိုပြီးလှုပ်တဲ့ချိန်မှာကျွန်တော်တို့မြန်မာတွေ อังกฤษအောက်ရောက်ခံစားတော့ငါအဲ့ဒါလေးနည်းနည်းလေးတော့ပြန်ပြောခြင်းတယ်။အင်္ဂလိပ်ကဘဝံပြိုးတိန်းတယ်။အင်္ဂလိပ်ကဘဝံပြိုးတိန်းတဲ့ခါမှာဘဝံပြိုးသုံးချိန်စစ်တိုက်ပြီးတော့တိန်းရတယ်။ဒါအလုံးပြီးちゃっပါတယ်။နောက်ဆုံးတတိယစစ်ပွဲဟာ၁၄ရက်ပဲကြာတယ်နော်။တတိယစစ်ပွဲ၁၄ရက်နေ့တွင်အင်္ဂလိပ်ကဘဝံပြိုးတိန်းလိုက်တယ်။ဒီပုံမင်းတွေပါပါတော်မူသွားတယ်။ဒါပေမဲ့လို့အဲ့ဒီအချိန်မှာအင်္ဂလိပ်ကိုတော်လှန်ပုံကန်မှုတွေသည် အင်္ဂလိပ်ကနဆောင်းသိန်းတဲ့အထက်ဗမာပြည်ကိုသိမ်းလိုက်ခါတွတ်တော်တော်လှန်ပုန်ကန်မှုတွေစီအဲ့ဒီအချိန်မှာဗမာမင်းမရှိတော့ဘူးဆိုတဲ့အချိန်မှာဒါဇာတိမှန်ဆိုတာမျိုးပေါ့နော်အဲ့ဒီမျိုးချစ်စိတ်နဲ့အင်္ဂလိပ်ကိုပုန်ကန်တဲ့အလို့သည်ဗမာပြည်အနှံ့အပြားမှာဒိုင်းပြလူလုံးမှာဖြစ်တယ်เนาะထားပြီးပုန်ကန်ရတယ်ဗမာဘရင်ရဲ့တပ်တွေက၁၄ရဲ့လက်နဲ့လက်ချလိုက်တယ်အညာခံလိုက်တယ်တွတ်တော်ဒိုင်းပြလူလုံးမှာရှိတဲ့မျိုးချစ်စိတ်ရှိတဲ့လူတို့စီအင်္ဂလိပ်ကိုအာခံနဲ့ပုန်ကန်နဲ့တော်လှန်နဲ့အနေနဲ့ရန်မှာအဲ့ဒါကိုအင်္ဂလိပ်ကနှိပ်ကွပ်နှိမ်နေရတယ် အဲ့ဒါကိုသူတို့ကတုံးတာ pacification လို့ခေါ်တယ်။ဒီဘက်ခေတ်မှာအစိုးရတွေတုံးလာဆိုငြိမ်းဝှိပိပြအောင်လုပ်တာ။ငြိမ်းဝှိပိပြအောင်၁၀နှစ်လောက်ယူရတယ်။အင်္ဂလိပ်ကဘဝံပြသိမ်းမဲ့ခါတော့ကဆိုပါတော့ गण န်းတွေကျွန်တော်မမှတ်မိဘူး။စစ်သား၁000နဲ့သိမ်းတယ်ဆိုလို့ရှိရင်ငြိမ်းဝှိပိပြရေး pacification ပမာတွေပိပြသွားအောင်လုပ်ဖို့အတွက်ကိုသူ၁000တဲ့အများကြီးပို့တဲ့အင်အားတွေနဲ့ထပ်ပြီးတော့လှုပ်ရတယ်။၁၀နှစ်လောက်လှုပ်ယူရတယ်။ အဲ့ကတည်းကကျွန်တော်တို့ပုံမှန်ဒီလုံးဝညီဝင်ပြီးပြားသွားတယ်စိတ်ဓာတ်တွေဘာလဲအခုညွန်ချိုးသွားတယ်ကျွံဖြစ်သွားတယ်ကျွံစိတ်ဝင်သွားတယ်တော်တော်ကြာကြာမနေဘူးအချိန်တန်တဲ့အခါဒီပြန်ပြီးတော့ကျွန်တော်တို့လူမျိုးမှပြန်ပြီးကိုယ်လူမျိုးကိုယ်တိုင်းပြည်ဆိုတဲ့စိတ်ဓာတ်ရှိတယ်တဲ့ကြောင့်ချက်ချင်းပြန်ပြီးဖြစ်လာတယ်ဖြစ်လာတာတည်းဒီဘာနေစာဖြစ်တယ်လို့ဆိုစောပြောတဲ့ဘာသာရေးအသိအဖွဲနောက်ဘာသာရေးအချိန်ခံတော့လူမျိုးရေးအသိအဖွဲလူငယ်တွေကစတယ်နော် YMBA အသိအမျိုးစပြီးတော့ဓာတ်တွေဖြစ်လာတယ် အဲ့ဒီစောစောကစိတ်ဓာတ်မျိုးနဲ့အရင်တော့ကလက်နက်ကံပြီးပုံကံခဲ့တဲ့စိတ်ဒီချိန်ကလည်းရောက်လာတဲ့ခါဒါ1930လောက်ဆိုတော့အင်္ဂလိပ်က85မံဘာပြောနောက်ဆုံးသိမ့်လိုက်တာဆိုတော့နေပေါင်း20ကြော်ကြော်ပေါ့နော်20ကြော်ကြော်လောက်မှနေပြန်ပြီးတော့ငါတို့တစ်ခုလောက်ရမယ်ဆိုတော့စိတ်တရားအဲ့ကြ래ရှိတယ်ရှိတဲ့တို့ကြောင့်ထပြီးတော့အတင်းဖွဲလိဖွဲပြီးလှုပ်တယ်လှုပ်လို့ရတယ်လို့အင်္ဂလိပ်ရဲ့လက်အောင်မှခွင့်ပြုနိုင်တယ်သူခွင့်ပြုတဲ့အတိုင်းတားလည်းောက်ထပြီးလှုပ်တယ်တော့က 1BA ဆိုတာစာဖွက်တက ဒီပါသားကြီးဒီမျိုးပါသား <table> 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 ဒါဘာနဲ့တူတယ်လဲဆိုဒီနေ့ခေတ်ပြောနေတဲ့ civil society organizations တွေအယတ်ထဲကလူတွေဖွဲ့တဲ့ဖွဲ့စည်းတွေဒီအမျိုးဘာသာသာသနာ့ရဲ့ပညာ၊ကိစ္စဖွံ့ဖြိုးလူငယ်တွေဖွံ့ဖြိုးတိုးတက်ရေးကိစ္စ၊ဇကေရုပ်ဘွဲတို့၊နော်စာဖတ်သင်တို့ဘာလို့စသဖြင့်ဒီလိုလောက်တယ်ဖွံ့ဖြိုးတိုးတက်ရေးနဲ့ကိုယ်လူမျိုးတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရင်လောက်တယ်အယတ်ထဲကလူတွေကလောက်တယ်ဖွဲ့စည်းတွေဒီခေတ်မှာပြောနေတဲ့ democratic institutions တွေဆိုတဲ့အောက်ဆာမှာအရေးကြီးတဲ့ civil society အဲ့ဒီအချိန်မှာလည်းအဲ့ဒီလောက်အချိန်အဟုန်နဲ့ဖြစ်တယ် ကျွန်တော်ပြောချင်တာနင်းကံဖိနှိပ်ထားတဲ့အချိန်ပြနေအောင်အစ်ဖိထားတဲ့အချိန်မှာငိမ့်နေပေမဲ့လို့แน่นๆရာသီဥတုသာယာတာနဲ့တပြိုင်တည်းထဲပမာပြီအနှံ့ပြမှာ civil society ကမူပေါက်တလို့ထားပေါက်တယ်ဆိုတော့ပြောချင်တာပါအဲ့တော့ YMBA အသိနေဖြစ်တဲ့ပထမမှာနိုင်ငံရေးတိုက်ရိုက်မလုပ်သေးဘူးသို့တော့နောက်ပိုင်းမှာနိုင်ငံရေးကသရုပ်စီကိုမလွဲမဆောင်တာရောက်လာတယ်ဘာကြောင့်ရောက်လာကလေးအင်္ဂလိပ်အုပ်စိုးမှုအရင်းနှမ်းအိန္ဒိယရှိတယ် อินเดียเนี่ยมาตวยပြီးဗမာကိုအချုပ်နေရတယ်ဗမာကအင်္ဂလိပ်ဆီမှာကျုံဖြစ်တဲ့နေရာမှာအင်္ဂလိပ်ရဲ့ဒီအိန္ဒိယအောက်မှမှာတသိ่นငံပေါ့เนาะကျုံနှစ်တ်ပေါ့เนาะသူကတခင်ကနှင့်ရှီနေတယ်အိန္ဒိယမှာရုံဆိုင်တယ်ဗြိတိန်ကနေပြီရောမှာတသိ่นအုပ်ဆိုးနေတယ်အနေထားမှာဆိုတော့တော်တော်ကျုံနေမှာပို့ပြီးတော့နှိမ့်နေပေါ့ဗျာเนาะနှိမ့်နေအစီမှာရှိနေတယ်ရှိတော့ဒီခါကာလမှာအိန္ဒိယကျုံသက်ရင့်နေရင့်နေတဲ့အတွက်ကြောင့်သူကလည်းပဲလှုပ်လှရေးအတွက်လှုပ်ရှားဆောင်ရွက်မှုတယ်သူကစောစောစီးစီးလဲအများကြီးရှိနေတယ် ရှိရကကျွန်တော်တို့ဒီအိန္ဒိယကိုမြင်ကြရမြင်ရတယ်အိန္ဒိယရဲ့ဟာတွေကိုလုံနီးလုံဟန်တွေပါဒီကျွန်တော်တို့မြင်ရတွေ့ရတော့ပေါ့ဗျာတစ်ချက်ကနောက်တစ်ခုကအိန္ဒိယမှာလှုပ်ရှားမှုရှိတာကိုအကြောင်းပြုပြီးတော့အိန္ဒိယကိုအင်္ဂလိပ်ကကျင့်နှက်အောင်တစုံတရာစပြီးလှုပ်ပေးရတယ်နော်အိန္ဒိယကိုအင်္ဂလိပ်ကတိမ့်တဲ့ပထဝီကုမ္ပဏီတွေကတိမ့်တာပေါ့ဗျာနောက်တော့လေအရှင်မင်းကတိမ့်တာဖြစ်တာပေါ့နော်အဲ့တော့တိမ့်ထားပြီးတဲ့နောက်ပိုင်းမှာ1914လောက်မှာကျတော့ဒုတိယကမ္ဘာစစ်ကြီးဖြစ်တယ် အဘစေ yeah. <re> ာရီးပထမကဘာစစ်ကြီးဖြစ်တယ်ကဘာစစ်ဖြစ်ပြီဆိုတဲ့ခါမှာကျွန်တော်နောက်ပိုင်းကြာတော့လေအဒုတိယကဘာစစ်ကြာတော့ဗမာတွေအင်္ဂလိပ်အခက်ဗမာအချက်ဆိုတာမျိုးကျွေးကြောပြီးတော့စီယုံဖလောက်ရှားကြရတယ်ရှိပါလေအဲ့လိုပဲပထမကဘာစစ်ကာလမှာတွေအင်္ဂလိပ်ကတော့တော်တော်ဘေးကြံနေちゃうဖြစ်နေတဲ့အချိန်မှာအိန္ဒိယဘက်ကဒီဘက်သူအုပ်ချုပ်နေတဲ့ကိုလိုနီတွေစီးကအကူညီတွေလိုတဲ့အတွက်ကြောင့်မဟုတ်လို့အဲဘယ်လောက်ထိလိုလဲဆိုငွေကြေးလိုတယ်စစ်သားပါလိုတယ်ကျွန်တော်ဗမာပြီးကတော့1914 ပထမကဘာစစ်ထက်မှစစ်လိုက်တိုက်ဖူးတဲ့လူကြီးတွေရှိတယ်နော်ကျွန်တော်တို့တောင်ငယ်ငယ်တော့တွေ့ဖူးသေးတယ်နော်အဲ့တော့အဲ့လိုလူတဲ့ချိန်မှာဂျိနတ်အောင်ဆိုပြီးမလုပ်ပေးရတယ်ဆိုတော့မင်းတို့ကိုတဖြည်းဖြည်းတိုးပေးမယ်ကိုပိုင်အုပ်ချုပ်ရေးတဖြည်းဖြည်းတိုးပေးမယ်ဆိုတာကိုအိန္ဒိယကိုပြောရတယ်ပြောရစရာတက်ဂျညာချက်ထွက်တယ်ထွက်တဲ့အခါကျတော့ကျွန်တော်တို့ဗမာလည်းပဲအိန္ဒိယကို ကိုပိုင်းအုပ်ချုပ်ရေးပြေးရင်ကျွန်တော်တို့လည်းပြေးပါဒါဒါစဉ်းစားလာတာဗောနော်စဉ်းစားလာကိုအိန္ဒိယကိုပြေးရင်ကျွန်တော်တို့လည်းပြေးပါအိန္ဒိယကိုအုပ်ချုပ်သူလို့ကျွန်တော်တို့အိန္ဒိယအောက်မှာမဟုတ်ချုပ်ပါနဲ့ကျွန်တော်တို့ဘမတီးတိုင်ခမားရဲ့အောက်မှာပဲကျွန်းနိုင်ငံမှာမလွတ်လိုက်တဲ့နိုင်ငံတိုးတောအုပ်ချုပ်မှာဆိုအိန္ဒိယကိုဘယင်ကန်နဲ့အုပ်ချုပ်ရင်ကျွန်တော်တို့လည်းဘယင်ကန်နဲ့တီးချာအုပ်ချုပ်ပြေးပါဆိုရဲအောင်ပြောစပြီးတော့တောင်းတာဆိုတာရှိတယ်တောင်းဖို့ဆိုဖို့ဖြစ်လာတယ်ဖြစ်လာတဲ့ခါကျတော့ဒီ YMBA ကိုယ်စားလှယ်တို့ဘာလို့ညာတို့အိန္ဒိယတွားပြီးတော့ इंग्लैंड လာတဲ <inaudible> <France> <inaudible> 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 ့สงครามရေးคอมมิရှင်းเนะตั้วတွေ့ပြီပြောရဆိုရတယ်ရှိတယ်ဆိုတော့အဲ့ဓာဒီဘယ်ချိန်လောက်လဲဆိုမြန်မာနိုင်ငံရေးအစဝဘေကလို့ပြောတာဒါကျွန်တော်စထွင်ပြီးတော့ပြောတာမဟုတ်ဘူးဒီတမိုင်းမြန်မာနိုင်ငံရေးတမိုင်းရှိတဲ့ပုံကူတွေပြောတာပါအဲ့တော့တချို့ကဆိုဘယ်လိုပြောတယ်လို့ဆိုမြန်မာနိုင်ငံရေးအစ1918ခုနှစ်ကလို့ပြောတယ်1918 YBA စဖွဲ့တာ1969ကပဲစဖွဲ့တယ်69ကနေ YBA တွေဖွဲ့တယ်ဖွဲ့ပြီးတဲ့နောက် YBA တွေဘာဖြစ်သွားတယ်လို့ဆိုတော့ YBA တွေအသိမောင်းထောင်းချပြီးတော့ ပေါင်းပြီးတော့ JCB ဆိုတာမြန်မာအသိန်းချုပ်ကြီးဆိုပြီးတော့ဒါတူညီတဲ့ရွယ်ချင်းနဲ့ဖွဲ့ထားတဲ့အဖွဲ့တွေဖြစ်တဲ့သူကြောင့်ဆိုအသိန်းချုပ်ကြီးဆိုကျွန်တော် Council of Burmese Associations ဆိုတဲ့အဖွဲ့အစည်းကိုဖွဲ့တယ်မြန်မာအသိန်းချုပ်ကြီးဆိုတာဒါဖွဲ့တယ်ဖွဲ့တော့ဒီ1996လောက်ကျတော့အဲ့ဒီ JCB တဘောသူတို့မှရှိတယ်ဟောအသိန်းချုပ်တဘောရှိတယ်အဲ့တော့တတို့ကကိုယ်စားလှယ်တွေပါပြီးလှုပ်ပြီးတောင်းဆိုတဲ့ခံမှာ1996မှာတောင်းတာเนาะမြန်မာပြည်ကိုလွတ်လပ်ရေးတောင်းလို့မရသေးဘူးအဲ့အချိန်မှာတီးခြားခွဲပြီးတော့ အုတ်ချို့ကိုတောင်းတဲ့တစ်ချက်ဘုရင်ခံတိကြားခွဲအုတ်ချို့ကိုတောင်းတဲ့တောင်းမိတဲ့အခါဘုရင်ခံရဲ့အတိုင်ပင်ခံကောင်စီဆိုတဲ့ဟာမျိုးမှเนาะကျွန်တော်တို့ဥပမာပြင်လက်ထက်ကဝင်ကြီး၄ပါးတို့ဘာတို့နဲ့ရှိတယ်ဆိုအောင်မျိုးလိုဘုရင်ခံနေရလားအုတ်ချို့ရခကြတော့လေအတိုင်ပင်ခံကောင်စီဆိုပြီးတော့တက်ဆိုင်ရနေရပုံကူတချို့ထက်တယ်ဘုရင်ခံရဲ့အတိုင်ပင်ခံဘုရင်ခံကောင်စီဆိုတဲ့အဲထဲမှာအင်္ဂလိပ်ဝင်တွေကြီးတွေဘယ်သူဘဝတွေကြဲမဟုတ်ဘဲနဲ့ပမာတွေကလည်းတယောက်၂ယောက်ထည့်ပေးပါဒါမျိုးတောင်းတယ်ပြီးတဲ့နောက်ဘုရင်ခံနဲ့ဆက်ပြီးတော့ဘုရင်ခံအုတ်ချို့ရင်းနဲ့ ပုတ်တွဲပြီးလို့ို့တွဲလွတ်တော်လုပ်ပွေးပါနော်လွတ်တော်တခြားနေရာမှာလွတ်တော်တွေပါရည်လမ်းမဲ့စွာရှိနေတယ်လွတ်တော်လုပ်လို့ရှိရင်ရွေးကောက်ပွဲလုပ်လို့ရှိရင်လွတ်တော်မှာရှင်ပင်ကအဒီဘယင်ကန်ကတိုက်ရိုက်ခန့်တဲ့ကိုယ်စားလှယ်ကဘလောက်ဆိုလို့ရှိရင်ဒီလူဒုကဘလောက်ထက်ပေးပါနော်အဲ့တော့ကတောင်းတာကျွန်တော်ဒီထက်မှာငန်းန်းနေမှတ်မလာလို့မှတ်ထားတဲ့စာရွက်လည်းဘယ်နှမ်းရောက်သွားလဲမသိဘူးနော်အဲ့တော့အဲ့လုံကလူဒုကိုယ်စားလှယ်ကိုတောင်းတာကကျွန်တော်တို့အခုရှိတဲ့95ရာခိုင်နှုန်းတည်းပို့တယ်နော် ရှင်မညာခဏဘလောက်နော်ကျွန်တော်ပြောရတာ1916မှာနော်အင်္ဂလိပ်အောက်မှာဒါမှမလို့အဲ့လိုပုံစံနဲ့ခမင်းအဲ့ပုံစံနဲ့အုပ်ချုပ်မလားလွတ်တော်နဲ့ဗားနဲ့ညံနဲ့ဥပဒေပြုလွတ်တော်ပေါ့နော်အဲ့ဒါနဲ့အုပ်ချုပ်မလားဥပဒေပြုလွတ်တော်မှာအရတန်ရွေးကောက်တဲ့လူတွေကိုထည့်ပြေးပါထည့်ပြေးပါဆိုရက်ခံမှာအချိုးစားကိုအဲ့ဒီလောက်တောင်းနေတာတောင်းခဲ့တာမရသေးဘူးတောင်းရုံပဲတောင်းခဲ့သေးတယ်ဒီလောက်တောင်းရမှဆွာတိတယ်ကျွန်တော်တို့အဲ့ချိန်ကနေတိတယ်တိတဲ့ချိန်မှာကျွန်တော်ဒီမှာရေးထားတယ် ตะรินสาริเนาะအဲ့အဲ့ဒီအချိန်ကလာ1971လောက်မှာနေတုရိယသတင်းစာဆိုတာကဒီ YMBA အသိကလူငယ်တွေလူငယ်စုံမဲလို့နောက်တစ်နေ့ဘုန်းကြီးနိုင်ငံကြီးကောင်းဆောင်တွေဖြစ်လာတဲ့ဥပ္ပါဖေးတို့ဓာတ်တို့လို့ပုံကူကြီးတွေအဲ့တော့မုံဘတ်ဖေးပေါ့เนาะအဲ့လိုပုံကူတွေကဒီတုရိယသတင်းစာဆိုတုရိယဆိုတာဒီဗမာတွေကိုအလင်းအောင်ပေးမဲ့တုရိယဆိုတဲ့နည်းရဲရဲဝင်ဝင်เนาะအင်္ဂလိပ်ဒီအစိုးရကိုဝေဖန်ပြီးတော့ရေးတဲ့ဒီသတင်းစာเนาะအဲ့သတင်းစာ1972ခုနေမှာထွက်တာ ဒါမီဒီယာသည်စရုပ်ထမှန်နိုင်ဆိုတာဒီဒါဒီမိုကရေစီနိုင်ငံ၏အရေးကြီးတဲ့လက္ခဏာတစ်ခုပေါ့နော်အဲ့ဒီဒီအဲ့ဒီချိန်ကာလတွေရဲ့အဲဒီသတင်းစာလောက်နိုင်လည်း1990ဆက်နေကြတော့မြန်မာလင်းရတော့အဖွဲစီရမဟုတ်ဘူးဦးရွှေကျူးဆိုတော့အဲပုံကောနေသူ့ဘာသူထူတောင်းတာပဲ तू လည်းပဲဒါအင်မတန်မှ तू လည်းပဲဒါ तू အဖွဲစီမဟုတ်ဘဲနဲ့လူတယောက်ကလှုပ်တာဆိုဝေမလို့ပမာတကယ်အတိအကျရတဲ့မြန်မာတယောက်ကနေလှုပ်တာသူတို့ဒီတကယ်အဲ့ဒီအချိန်ကအင်္ဂလိပ်စိုးရွားနေ ဗမာပြည်ရဲ့အခြေအနေတွေကြက်ကြမ်းတဲ့ဝေဘန်ပြီးတော့သူကြီးနိုင်တားနိုင်နေကြတယ်။ပြီးတဲ့နောက်ဆွန်ဆွေပြောတဲ့ဗမာပြည်ကတောင်းတယ်တောင်းတာကိုအင်္ဂလိပ်ကပေးမလို့ဘာလို့ညာလို့လှုပ်ပြီးနောက်ကြတော့တကယ်အစိုးရခံစားရေးထွက်လာတော့ဗမာအတွက်မပါဘူးဆိုတဲ့အခမျိုးကြတော့1920လောက်မှာဗမာပြည်အကြီးကျယ်ထားပြီးလှုပ်ရှားတယ်နော်။ဒါဆိုတော့အင်္ဂလိပ်ကလှုပ်ခဲတဲ့အနေထားလေးလို့ပြောတော့မဟုတ်တော့ဒါចောင်းသားသပိတ်တို့ဘာလို့ဆိုတော့ကျွန်တော်ဒါဇတိထဲထားတာလား တက္ကသိုလ်ဆိုရဆပေါ်ရပထမဆုံးပေါ်ရတက္ကသိုလ်ပထမဆုံးပေါ်ရတက္ကသိုလ်သည်1920မှာတက္ကသိုလ်ကျောင်းသားသပိတ်ဆိုရဲဟာကြီးလှုပ်တဲ့တိုင်းပြည်လုံးဒီသပိတ်ကြီးကိုထောက်ခံနေအဲ့ဒါကိုအခြေခံပြီးနောက်ပိုင်းပုံမှာပြအံ့ပြမှာမြို့သားအပေါင်းတို့ဘာလို့ဆသွင့်ဒီလိုဒီပေါ်လာလဲဆိုကြင်တာကမြန်မာလူဒုသည်အဲ့ဒီလိုလှှရှားမှုတွေလှုပ်ခဲတာရှိပါတယ်လို့ပြောကြင်တာအင်္ဂလိပ်ခေအောက်မှာတော့မအဲ့လိုလှုပ်ခဲတယ်ဒါလူဒုလှုပ်ခဲတဲ့စိတ်ပိုင်းနေအဲ့တော့နောက်ပိုင်းမှာ လပတ်ရကသကရ်ရတသာသ်တ်ပကလ်သ်ကကပသ်သသပပခောသပသတအပတတသာပပ်ပာသ်သခ်သခခ်သပသသခက်သာ်ပခပ်သသခပသ်စတ်သသခ်သသ်ပပသော်ပားပါ်။ ဒီတိုင်းပြည်ကိုဘယ်လိုထိန်းထားမလဲဒီတိုင်းပြည်ထိန်းဖို့အတွက်ကုံခြားစိတ်ကိုဒီတိုင်းပြည်ရဲ့ဘယ်လိုယူမလဲဒါဘယ်လိုလုပ်လဲအခွန်တော့ကောက်တယ်ကောက်ပြီးတော့တရားရတယ်90နဲ့အုပ်ချုပ်လို့ရတယ်90တို့ရတယ်ဒီဒီသဘောပဲလုပ်တာနော်ဒီတိုင်းပြည်အတွက်ဘာမှမပါဘူးသို့တော်အဲ့ဒီအစာပိုင်းကာလဒီသဘောသို့တော်အင်္ဂလိပ်ဓမ္မိုကရေစီစနစ်နဲ့သူ့တိုင်းပြည်မှာကဘာလှည့်ပြီးတော့ဓမ္မိုကရေစီစနစ်နဲ့အဲ့ဒီပုံစံတိုင်းလောက်လာရတဲ့လူတွေဖြစ်တဲ့အကြောင်းသူမလွဲမရှောင်သာ တောင်းဆိုလာတဲ့ခံမျိုးမှသူလွတ်တော်ဆိုတဲ့ဟာမျိုးတွေ ਨੇ သူလှုပ်လို့ရတယ်လှုပ်တဲ့ခံကြတော့ကျွန်တော်တို့အတိုင်းပြမှာပထမဆုံးတောင်းတာကိုပိုင်အုပ်ချုပ်ရေးအတီတောင်းတယ်သို့တော်ကိုပိုင်အုပ်ချုပ်ရေးလောက်ခင်ဗျားတို့မလုပ်နိုင်ပါဘူးเนาะခင်ဗျားတို့ကရွေးကောက်ပွဲတို့ဆန္ဒမဲပေးတာတို့ဘာလို့ညာတို့ဒါတွေလဲခင်ဗျားတို့တွေ့ကြုံလိချင်းလည်းမရှိသေးဘူးနားလည်းမလဲသေးပါဘူးဘာညာနဲ့ဆိုပြီးတော့နဲနဲဟိုထိမ့်ထားတယ်ထိမ့်ထားပြီးတဲ့နောက်ဘာလုပ်တယ်လဲဆိုတော့နောက်ပိုင်းကြတော့တိုင်းအထူးအုပ်ချုပ်ရေးဆိုတာဒီပြည်ငခံရဲ့ အုပ်ချုပ်ရေးသမားတွေ ਨੇ ပူးတွဲပြီးတော့ကိုယ်စလဲတွေပေါ့နော်ရွေးကောက်တဲ့အရက်ထက်မမကိုယ်စလဲတွေပါတဲ့အစိုးရတခုတိုင်ရန်ခီအုပ်ချုပ်ရေးဆိုတာစပြီးလှုပ်တယ်ဒါပူးတွဲတာဝန်ခံတဲ့အုပ်ချုပ်ရေးဆိုတာအရက်ဖက်ကလူတရားနိုင်ငံရေးသမားတွေသို့မဟုတ်တိုင်းသူပြည်သားရဲ့ကိုယ်စလဲတွေတိုင်းသူပြည်သားရဲ့ကိုယ်စလဲတွေကကိုလိုင္ဂျင်နာတွေပြီးပြောတယ်သို့မဟုတ်မလိုင္ဂျင်တဲ့ဟာတွေထောက်ကြတယ်ဆိုတဲ့အနေအထားမျိုးနဲ့ဒီလိုတိုင်ရန်ခီအုပ်ချုပ်ရေးဆိုတာလှုပ်နော်တိုင်ရန်ခီအုပ်ချုပ်ရေးဆိုတာကို ဒီထေ <c oughs> ာင်ကွာ20နှစ်လောက်ကနေစပြီးတော့အဲရွေးကောက်ပွဲ၃နှစ်တကြိမ်စီရွေးကောက်ပွဲလုပ်ပြီးအဲ့ဒီမှာဗမာတွေတဖြည်းဖြည်းတဖြည်းဖြည်းနဲ့တိုးတိုးပြီးတော့ပါဝင်တယ်ဗမာတွေရွေးကောက်ပွဲလုပ်ပြီးဆိုတာနဲ့တပိုင်နဲ့ထဲနိုင်ငံရေးပါတီဆိုတာတွေရှိလာတယ်ပါတီတွေဖွဲ့တယ်စီးတယ်အဲ့တော့ကျွန်တော်တို့ဒီအဲ့ဒီ1900အဲ20ဝန်းကျင်လောက်မှာဗမာတွေနိုင်ငံရေးပါတီထူထောင်တဲ့အလုပ်ကိုစပြီးလုပ်တက်တယ်နိုင်ငံရေးပါတီထူထောင်တဲ့ ပူပေါင်းတယ်တခါတရံမှာကွဲသွားတယ်ဒါပေမဲ့လို့ဒီမှာဈာပြပြပြီးပြောရင်တော့ဘာလဲဆိုဗမာပြည်မှာအစဉ်အဆက်ဒိုင်းယခင်လှုပ်တယ်ဒိုင်းယခင်လှုပ်မဲ့ခါမှာရွေးကောက်ဖို့ဝင်မလားဝင်မမူလားဆိုတော့အငင်းပွားပြီးတော့ဒီ GCB ကွဲသွားတာရှိတယ်နော်ကွဲသွားတယ်တို့တော့တချို့ကနောက်ပိုင်းမှလည်းအဲ့လိုဗမာပြည်မှာကွဲတာပြဲတာရှိပါတယ်အဲ့တော့တချို့ကမပြောတော့လဲဆိုရင်မမာရီပေါင်းလို့ရှင်နှစ်ယောက်ပေါင်းရင်သုံးဘွဲ့ဖြစ်တယ်ဘာညာစသဖြင့်ကျွန်တော်ဗမာရီကအမြဲတမ်းပေါင်းလို့မြအောင်မြဲတမ်းကွဲနေတဲ့လူတွေလို့ပြောတာရှိတယ်ဟမ် ကျွန်တော်ကတော့အဲ့ဒါကိုလက်မခံဘူး။ပမာရီက꽌လဲ꽌တဲ့ပေါင်လဲပေါင်လဲလို့ကျွန်တော်ပြောနေတယ်။ YMBA အသိမ်းပေါင်း34500ပေါင်ပြီးတော့ JCB အဖွဲကြီးဖွင့်တယ်။နှစ်ခုလောက်တော့꽌ရင်꽌သွားအောင်ပေါ့။နော်။နှစ်ခုလောက်တော့အချိန်တိုင်း꽌ရင်꽌မှာပဲ။တခါတော့ဘဲပွားမူဒီ꽌တယ်လေ။တစ်ခုခုပြရတာဆုံးဖြားမှအချိန်။တိုင်ဟားခီဝင်မလား။မဝင်ဘူးလား။ဒါကတော့အခုခင်မပြောတော့ဟာဒ်လိုင်းဆော့ဖ်လိုင်းလို့ဘာလို့ဆိုတာမျိုးလို့တိုင်ဟားခီ तू பே တဲ့ဟာနဲ့ဝင်ပြီးတော့ဒီထက်ဝင်လို့ရမယ်။ဆိုတဲ့ဟာနဲ့ဟာ นั้น cooperation ป้องลงไม่เอาด่าตัวช็อตลงไม่เอาเนี่ยไอ้นี่ล่ะด่าเล็งเนี่ยแซ่บๆพูดไปน่ะเนี่ยจีนัดลงไม่เอาสู้ပြီးတော့တို့ไต่တဲ့လူလည်းရှိတယ်だမှเนี่ยอย่างสလုံးဝင်ป้องပြီးไต่တဲ့เยิ่เช่จ้ะတော့ဝင်ป้องပြီးတော့ลุบๆတဲ့လူเนี่ยเบี้ยเนี่ยด๊อกชอบไต่ไข่တဲ့လူเนี่ยไอ้นักขุเนี่ยตะหยอมหมุติเราတို့ต้านภัยด้วยด่าชิ้วတော့ย้วยๆล่ะนะเว้ยเนาะเราတော့ไอ้หลอเนี่ยอะแล้วปาร์ตี้เนี่ยนอกจากเราสู้ภพไปแล้วหญ่นปองภพราโตบารุสะสมิเราတို့ไอ้คิดกาลละมาอายเยอะด้วยจုံนี่สิတယ် บมารีตะဖြี้เพင်းน่ะဝင်ပြီးလောက်တကံဒီမှာတခုလိပါပြောခြင်းသလဲဆိုတော့ဒัยာခိအုတ်ချုပ်ရေတုံးဟာဘုရင်간ကနေပြီတော့เนาะအရေးကြီးတဲ့ဌာနတွေကိုခိုင်းထားတယ်ဘမားရေဦးလဲတော်တော်တန်တာနေရတွေပေးလာတယ်အစပိုင်းတုံးဟာဝင်းကြီးဌာနတွေထဲမှာတချို့ဘမားဝင်းကြီးပေးတာတွေရှိတယ်ပေးမယ်လို့တိတ်အရေးကြီးတာတွေကိုပဲပေးတယ်အရေးကြီးတာတွေသူတို့ယူထားတော့ဗောဗျအဲ့တော့ထားဗောတော့အဲ့လိုယူမှာဗောဒါလဲเนาะအဲ့တော့နောက်ပိုင်းမှာဒီမှာ1935ရောက်လာတယ် 1935 1935မှာအုပ်ချုပ်စနစ်တစ်ချိန်ထပ်ပြောင်းနေဘယ်လိ媽媽ုပြောင်းလဲလဲဆိုအဲ့ဒီလိုတောင်းဆိုရတောင်းဆိုရဒါတွေရာဇဝင်တွေအရအများကြီးရှိတယ်အိန္ဒိယဘက်ကလည်းတောင်းတယ်ရှိတယ်ဒါတွေလိုက်ပြီးကျွန်တော်တို့ဗမာကတောင်းတယ်ရှိတယ်ရှိလာတဲ့အကြောင်းပြပြီးတော့ကျွန်တော်တို့အင်္ဂလိပ်ကန်1300 1935ဥပဒေဆိုတဲ့ဟာတခုနဲ့လောက်တယ်အဲ့ဒီခါကျဘာပေးတယ်လဲဆိုရင်ဗမာပြည်ကအိန္ဒိယနဲ့ခွဲတယ်အဲ့ဒီချိန်ကျမှစခွဲလိုက်တာနော်1918ခုနှစ်တုန်းကအိန္ဒိယနဲ့ကျွန်တော်တို့ခွဲပြီးအုပ်ချုပ်ပါလို့ပြောတယ် ကျော်ပြီးတဲ့နောက်မှာတကယ်လားကျွန်တော်တို့တို့တို့ဒီဟာကိုပေးကံ ਨਹੀਂ မပေးဒီအဲ့ဒီကာလတော့ကြာတော့ဗမာတွေကခင်ဗျားတို့တကယ်လိုကျင်သလားမလိုချင်လားဆုံးဖြတ်ပြဆိုတဲ့ကံကျွန်တော်တို့တိုင်မှာတ ཅ ိန်ကွဲတယ်ဗျဘုနာလိုခွဲရွွဲဆိုပြီးတ ཅ ိန်ကွဲတယ်အကြည့်ကျကွဲတယ်အိန္ဒိယကနေပေါန်းနေရင်ဘယ်လိုအကျိုးကျေးဇူးရှိမလဲပေါန်းပြီးတော့မှဗာညာဗာညာဖြစ်မလဲဟာပေါန်းနေကုံသွားလိမ့်မယ်နော်ပေါန်းအိန္ဒိယကနေတပေါင်းတိုင်းနေလို့ရှိရင်ဗမာပြည်ကုံသွားလိမ့်မယ်ဆိုရက်ဟာမျိုးအဲ့လိုစိုးရိမ်တဲ့ဟာတွေလည်းရှိတယ်နော်အဲ့ဒါဒီ ဒီနောက်ပိုင်းအခုဖြစ်တဲ့အထိဆက်ပြီးလာလာနေရှိပါတယ်။ထားပါတော့။နော်အဲ့လို꽌ရယ်꽌ပြီးတဲ့နောက်မှာခွာရွတွဲရွဗမာတို့မေးပြီးတဲ့နောက်တောင်းပริญရေမကြနဲ့ဖြစ်နေဗမာဒဗျူလုံးအငင်းပွားတာပဲ။ဆိုတော့ကျွန်တော်ဒီမှာဘာလေးပြောချင်းနေတယ်လဲဆိုတော့ဗမာတွေနိုင်ငံရေးမသိဘူး။ဟောအခုကမှဖွဲ့စည်းပုံအခြေခံဥပဒေအကြောင်းဗမာညာပြောရခါအရက်ထက်လူသွားပြောပါသိမလို့ပြည်သူလူထုဗာနာမလဲဗာနာလဲမာလဲတားထိပ်ပိုင်းကလူတို့ချို့ပဲလှုပ်လို့ရတာနိုင်ငံရေးခေါင်းဆောင်ပိုင်းကဗာညာဗာညာဒီလိုပြောတဲ့ဟာကြီးကကျွန်တော်တို့မခံနိုင်ဘူး။နော် လူတို့မသိဘူးဆိုတဲ့အမျိုးမျိုးမခံနိုင်ဘူးကျွန်တော်ပြောရင်အဲ့ဒီတောင်က35%ပတ်ဝန်းကျင်ခက်ကြဲရအောင်ကကျွန်တော်တို့ဗမာပြည်မှာခွေးရွှဲတွဲရေးကိစ္စပေါ်ရကဗမာတပြည်လုံးခွေးတွဲကိုညင်းရခုံရတယ်တော်ရော့မျိုးပါခင်ဗျခွေးရွှဲတွဲညင်းခွဲမဲ့တွဲမဲ့အိန္ဒိယကနေပေါင်းပြီးတော့ပဲလွတ်လိုက်ရတဲ့တိတွဲရမယ်စောစောစီးစီးကခွဲထတာကိုယ့်ဖာသာကိုယ်ရတ္တပိုကောင်းလို့ဆိုညင်းခုံရလင်မယားရံဖြစ်ပြီးကွဲတာတွေပြက်တာတွေเนาะအဲ့ဒီဟာတွေအတိအကျတော်ရော့မျိုးပါဖြစ်တယ်ဗမာပြည်အနှံ့ပြန့်မှာဖြစ်တယ် ကျွန်တော်ပြောရင်ကျွန်တော်ပုံမှန်တွေမသိဘူးနားမလို့ပြီသူလူတွေကဘာနားလဲမလဲလို့ဆိုရခါမျိုးမှာကျွန်တော်ဓာတ်တွေပြောခြင်းတာနော်အဲ့ဒီချိန်တည်းကပဲအဲ့လောက် ठी လို့တဲ့ရပါတော့ခွဲရအတွဲအက္ခလာမှာနောက်ဆုံးကြတော့အင်္ဂလိပ်ခွဲပြည်တယ်မေးတော့ကမေးတယ်ဒိုင်းပြည်လုံးကိုရွှုတ်ပွားဒိုင်းပြည်လုံးမှာအကြီးအကျယ်ပြဿနာတက်တယ်နော်ညာနေဖြစ်ဘာဖြစ်ခိုင်းနေကွဲသွားပါညာဒိုင်းလုံးနောက်ဆုံးကြသူကခွဲစီဆိုပြီးခွဲပြေးလိုက်တယ်ခွဲပြီးတတ်တတ်အုပ်ချုပ်တယ်ဆိုမျိုးဖြစ်တာအဲ့ဒါ1935မြန်မာပြည်ဥပဒေနော် အဲဒီရတာဟိုဆရာဥက္ကုဏီတို့ဘာလို့ဆိုတာဖွဲ့စည်းပုံနဲ့ပတ်သက်ရင်ဒါတို့ပိုပြီးသိပါတယ်။ဒါ1935မြောက်အပြည့်ဥပဒေဆိုတာဗမာပြည်ရဲ့အစောအစောဆုံးဖွဲ့စည်းပုံခြံဥပဒေတစ်ခုလို့လည်းပြောလို့ရတယ်နော်။ဒီအဲ့ဒီတုန်းကအဲ့ဒီ1935ဥပဒေရဗမာပြည်ပါရတယ်လဲဆိုရင်62ဌာနအုပ်ချုပ်ရေးဆိုတာရတယ်နော်1939မှာဟိုဥပဒေရရွေးကောက်ပွဲ39ကျမှလုပ်တော့39မှာတွတ်တော်တက်လာတယ်။အဲ့ခါကျတော့ဗမာဝင်းကြီးချုပ်နော်ဟိုတုန်းကတော့သုံးတယ်ဆိုနိုင်ရင်ဝင်ပေါ့ ဗမာပြည်ဖြစ်လာတယ်နော်ဖြစ်လာတယ်ပြီးရတော့အဲ့တော့เนาะ93ဌာနအုပ်ချုပ်ရေးဆိုတာအစိုးရမှအင်္ဂလိပ်ဆိုရမှဌာနတွေကိုဌာနတွေခွဲလိုက်တကစုစုပေါင်း98ဌာနရှိတယ်98ဌာနတွေကဘုရင်ခံကအရေးကြီးတဲ့9ဌာနကိုယူထားတယ်ကျန်တဲ့93ဌာနကိုဗမာကဦးပေးလိုက်တယ်နော်စဉ်းစားကြည့်မှဆိုရင်အခုချိန်ဗမာပြည်မှာရွေးကောက်ပွဲနဲ့တက်နေတဲ့လူတွေရတဲ့လုပ်ပိုင်ခွင့် ਨੇ နော်အဲ့ဒီဘုရင်ကလဲအောင်မှာဗမာပြည်ရခဲ့တဲ့ဟာ ਨੇ အခုတကယ်ရှိနေတယ်နှိုင်းရှင်ကျင်းနေတယ်ကျွန်တော်တို့အချိန်နေအစင့်တောင်လုပ်မှန်းလို့ရတယ်နော်နော်ဒီကနေ့အချိန်နေအစင့်တောင်အဲ့ဒီတုန်းကဗမာကို62ဌာနပေးတဲ့အထက်မှာပြည်ရေးဝန်ကြီးဌာနပါတယ် မရင်ခံတော့မရင်ခံမဲဗျအင်္ဂလိပ်ပဲနော်သူကစစ်တပ်ရဲ့ငွေချေးဘာညာလုတ်တဲ့ကိစ္စတော့ဘာလို့ညာတို့စသဖြင့်ဒါတွေတော့သူကင်ထားတော့ပို့ပြီးတော့ဆိပ်ဝင်စားစရာတစ်ချက်ကဘာရှိသေးတယ်လို့ဆိုတော့တောင်တန်းဒေတာသုံးဟုတ်နော်ဒီတိုင်းဟင်းသားဒေတာဒီကနေ့ကျွန်တော်တို့ ਨੇ ဇတ်ဒေတာလို့ခေါ်တဲ့ဒေတာမျိုးကိုမရင်ခံကင်တယ်အဲဒီတုန်းကနော်ဒီကနေ့လည်းပဲမရင်ခံတော့မဟုတ်ဘူးဗျာနော်ကင်တယ်နော် ကြည့ so us. and and ်တ so ဲ <seg> ့ရေးပါယူထားလိုက်သေးတယ်စိတ်မချလို့နော်ဆိုတော့ကျွန်တော်ပြောချင်တာအင်္ဂလိပ်လဲအောင်မဗမာအစိုးရလောက်ရတဲ့လူတွေတိတ်မစို့နော်။တော့ကျုံဘောကပဲရှိသေးတယ်နော်။ဘာကြောင့်လဲဆိုတော့ဒီမှာနောက်ပိုင်းကျွန်တော်ပြောဖို့ရှိပါတယ်တောတော့ဒီမှာဖြတ်ပြီးပြောလိုက်ချင်တာဘာကြောင့်လဲဆိုတော့ဒီကနေ့အစိုးရလောက်တယ်ပေါ့သူကနော်သမရဒီဒီကနေ့သမရအစိုးရပေါ့နော်။ ဒီကနေ့ကျွန်တော်တိုင်းပြည်မှာဘလူအစိုးရနဲ့ဆိုရင်ကျွန်တော်တို့မှစဉ်းစားရင်တော်တော်စဉ်းစားอยู่ရတယ်တကယ်အစိုးရတာဘလူလဲနော်နော်တော်တော်သည်ဥပဒေတွေပြုနိုင်တဲ့အတွက်ကြောင့်ဒီတိုင်းပြည်မှာဘာပဲလို့လောက်အောင်မလုပ်ရဘူးဆိုတော့ဥပဒေတွေပြုနိုင်တဲ့မူဝါဒတွေချနိုင်တဲ့အတွက်ကြောင့် तू ကအစိုးရလို့ပြောလို့ရတယ်တကယ်စီမံဆောင်ရွက်နေတာတမရနဲ့ဝန်ကြီးဖွဲ့နဲ့ဟိုအောက်ရက်ွက်ကြီးရွာအုပ်စုကြီးရွာအဲဟိုအုပ်ချုပ်ရေးမှုအထိအဲဒီ administrative ပေါ့နော် executive branch ကလည်းအဲဒါအစိုးရတပိုင်းလို့ပြောလို့ရအစိုးရလို့ပြောလို့ရရိုးစင်းဆိုင်ရင်ဒီမိုကရေစီနိုင်ငံဆိုလို့ရှိရင်အဲဖွဲ့စည်းပုံဒီအနာမန္တိုင်၃00ရှိတယ်ဥပဒေပြုအချုပ်အခြာတရားစီရင်ရေးဆိုပြီး၃ခုရှိတယ်ကျွန်တော်တို့တရားစီရင်ရေးကတော့တရားစီရင်ရေးပဲရှိတယ်တကယ်ဟိုသူ့သူ့နေရာတွေရောက်လာရင်သူအနာရှိတယ်ဗောနော်ကျန်တဲ့နေရာမှာတိတ်ရှိလို့နော်ဆိုတော့ဟိုနောက်ခုကတော့အနာရှိနေလို့ယူဆတယ်နော်ဒါပေမဲ့လို့အဲ့သမရဘယ်လောက်အနာရှိသလဲ ดิตําร่าจนรก็โหนัมเบนะเปียวมะสุดิแกเนตําร่าอูทิ้งสั่งเนาะโหโจกจีกะနေပြီးတော့ลาတဲ့อูทิ้งสั่งဖြစ်တယ်ตุ้น้ามาวินญีတွေอ่ะแลไอ้หลోอูโหโจกจีတွေเนาะโหโจกတွေบ่าเรียะနေပြီးတော့เอ่อဖြစ်နေတဲ့หลูတွေอุซ้อနေเลยจันเนี่ยหลွတ်ดော်ရှိတယ်ดิทุนนี้ละกองมั้ยไอ้หลోปกโกမျိုးดิดิหลోบ่าเรียะวุ้ยပြီးတော့เอ่อลาနေจัดเนาะน้อแล้วตะกาไอ้สิยินเนี่ยมา တိချမပါဘူးဖ ोसी ဘုံစောက်ထမပါတော့ပါတော့ဗောเนาะတိချမပါဘယ်နဲ့ဟိုနားနဲဒီနားနဲနဲပါပြီးတော့တကယ်အရေးကြီးတဲ့ပုံစံတွေတဏီယာမှာရှိတယ်သူကတတ်တတ်เนาะရှိတဲ့ပြင်ကိုစိတ်မချလို့လွတ်တော်တဲကြတော့ဒီလိုနေရာမျိုးတဏီယာနေတတ်တတ်လာထိုင်နေရလဲရှိတယ်เนาะဘာမှမပြောပါဘူးခင်ဗျားတို့လှုပ်ကြပါကျွန်တော်တို့ကလာပြီးတော့နည်းနည်းစင်ပြောင်းလာပြီးတော့ပြဿနာမဖြစ်အောင်လာထိပေးနေဆွေသဘောမျိုးနေလာပြီးတော့ငုတ်တုတ်ထိုင်နေလူတွေရှိတယ်เนาะဒါပါဘု ကျွန်တော်ပြောနေတာကဒီဗမာဘာသာအင်္ဂလိပ်အဒီဗမာဝင်းကြီးချုပ်ဗမာအစိုးရအဖွဲ့ဒီအင်္ဂလိပ်လောက်မှာအုပ်ချုပ်တဲ့ခံမှာဟိုဒီလှုပ်တဲ့ခံမှာဘုရင်ခံကိုကြည့်ရတော့ဘောနော်ကိုယ့်အကကိုယ်ကြိုက်တာတွေခင်ဗျားတို့လှုပ်ခြင်းသလားလို့ဒါမှမဟုတ်ဘယ်ကိစ္စဘယ်ကိစ္စကြည့်ဘုရင်ခံဝင်လာတယ်ဟာအဲ့ကိစ္စခင်ဗျားမပိုင်မှုကျုပ်တို့ကိစ္စနော်အဲ့လိုဝင်ပြီးလှုပ်တယ်ဆိုတော့အင်္ဂလိပ်လောက်မှာကျွန်ဘွားမှာလှုပ်တဲ့အစိုးရဘယ်ပုံမှန်မထင်မကြည့်ပါဘူးဒီကနေ့ဒါကျွန်တော်တို့ကနိုင်ရှင်ပြီးတော့ပြောနေရတာနော် ဟုတ်တဲ့ကျန်လွတ်လိုက်မှမရသေးပဲနော်ဒါမှမဟုတ်ဒီကနေ့မှအဟ် level ဒီကနေ့မှကျွန်တော်ပြောနေတာမထင်ရှားတာကိုပြောတာပြပိသတမမြင်ရတာကိုပြောတာဒီကနေ့သမရာအုတ်ချွေရန်ရည်ကတကယ်လုံးတဲ့လူတွေသည်ဟိုးပုံကူတွေနဲ့သူတို့ဟာအတူတကွလာခဲ့ကြတဲ့ဆင်းသက်လာခဲ့တဲ့ပုံကူတွေဖြစ်တဲ့တို့ကြောင့်မို့လို့သူတို့မှအခက်အခဲတွေဘလို့ရှိတယ်လဲမရှိဘူးလဲသူတို့လောက်ပဲဘလို့ရှိတယ်လဲမရှိလဲဆိုတာပြပိသကမမြင်ရဘူးဒီကနေ့အဲ့ဒီနေရာမှာ ဒီခိုင်မြုပ်ပါတီကတက်လာတဲ့အစိုးရမဟုတ်ဖနဲ့တခြားပါတီဆိုပါတော့ညာ NLD ပါတီကနေတက်လာတဲ့အစိုးရဖြစ်တဲ့ဆိုပါတော့နော် NLD ပါတီကတက်လာတဲ့အစိုးရဖြစ်တဲ့ NLD ကသမရဖြစ်တယ်ဒေါအောင်ဆန်းစုကြည်ဖြစ်တယ်သို့မဟုတ်တရယောက်ဖြစ်တယ်ဆိုပါတော့အဲ့ဒီခါကြာမှဘယင်းကအောက်မှအုတ်ချုပ်ရတဲ့ဗမာအစိုးရအနေထားထင်ရှားလာမယ်လို့ကျွန်တော်ကြိုပြောချင်တာနော်အဲ့တော့ဒါကတော့ camera ถ่าล่ะบ่ยาถ่าบ่สิเน่ละอณีทาเลปองลูกโหโหสิ้นซาป่ะล่ะวะสิ้นซาจี้ล่ะวะเออทางกว่า39เนี่ย90ตารางน่ะอุชุเนี่ยณีไปแล้วยุติยะกะบาสิผิดတယ်บัญญะสรอกบ่มาบีย่ะดิดิลောက်เนี่ยไม่เจนัดได้อูลุหลายตองบัญญะเนี่ยสรอกลุหลายย่บไปบ่จ้ะเนาะน่ะเดี๋ยวอูเปล่ายังไม่รู้တော့บ่เออทางกว่า58กันเนี่ยทางกว่า56 အဲ့ဒါဗမာပြည်မှာလွတ်လပ်တော့မြန်မာနိုင်ငံရဲ့ပါလီမန်ဒီမိုကရေစီခေတ်ကျွန်တော်ပြောရင်အဲ့ချိန်မှကျွန်တော်တို့အတိုင်းပဲဒီဒီမိုကရေစီအပြည့်အဝရှိတယ်ဒီမိုကရေစီရဲ့လက္ခဏာရပ်တွေဘယ်ပေရံနေလဲလာတိုင်းမလဲကျွန်တော်တို့ရှိတယ်တချို့လည်းနေချိုးရင်းတာဘာသာညာရာအာဏာလွှဲသုံးစားလုပ်တာတို့ဘယ်နေရာမှာဘာဖြစ်တယ်ညာဖြစ်အသေးစိတ်တွေတော့ရှိရင်ရှိမှာပေါ့ဒါပေ INSTUTION တွေသဘောရနော်တကယ်လည်းပတ်လှုပ်ရှားတဲ့အနေအထားတွေသဘောရဆိုလို့ရှိရင်အဲ့ဒီကာလတည်းကျွန်တော်တို့အတိုင်းပဲဒီမိုကရေစီကြကြန်နန်း ရှိတယ်ခေဗျ2958က2958ဒါပေမဲ့လို့20ပြည့်နေဒါတို့ဘာတို့ညာတို့ပြည်တွင်းစစ်တို့ဘာတို့အကြောင်းကြောင့်အုတ်ချွေပိုင်းကတခါတည်းမှနည်းနည်းအကြံပန်းလောက်တဲ့တို့ကြောင့်ဖြစ်တဲ့အားတွေရှိတယ်ပုံမှန်ငန်းနဲ့ရေယူရဲတို့ဘာတို့ရှိတယ်သတင်းစာတို့ဘာတို့အဲ့တုန်းကသတင်းစာတွေအခုနကပြန်လိုက်ဖတ်ကြည့်လို့ရှိရင်အစိုးရကိုရေးတယ်တမကအခက်ပွဲပွဲနည်းနည်းတွေ့ပြီးရေးနေတာတွေအများကြီးရှိတယ်သတင်းစာသမားတွေအဖမ်းမခံအောင်မဟုတ်ဘူးဖမ်းခံရတာရှိပါတယ် ဒီပြဿနာနည်းတရားစွဲခံရရှိတဲ့နိုင်ငံတော်အကြီးအငယ်ကိုပြတ်စေမှုနဲ့ဖမ်းခံရတဲ့တို့ဘာလို့ရှိလဲ။တာပဲမလို့အဲ့ဒီအဖမ်းခံရတဲ့ကာမိအောင်လဲပဲရေးရေးလဲလဲရေးခွင့်တာခွင့်ရှိတယ်။ရေးခဲ့တာခဲ့တယ်နော်။အကြီးကျယ်ရေးတဲ့ဦးနုကိုဆိုရင်လည်းအာနာတိတ်ပြဆိုဘဝရှင်မင်းတရားကြီးတို့ဆွဆွဲပြီးရေးပြောတယ်နော်။တခြားလည်းရှိပါတယ်။နော်ဘယ်အမဘယ်ဝင်းကြီးကတော့ဘယ်နေရာမှာဘလူနဲ့ဘဝနဲ့ဘာဖြစ်လို့တို့ဘာလို့ညာတို့စသဖြင့်ဟိုတုန်းကရေးတာပဲနော်။အဲ့ဒီလိုဟာမျိုးတွေလည်းရေးခဲ့တာခဲ့တာပဲ။ဆိုချင်တာကအဲ့ဒီလောက်ထီတွေလည်းရေးခဲ့တာခဲ့တာတွေရှိတယ်။ ဆိ so, ုစရုပ်ထမှန်နိုင်စာနေစင်းလှုပ်လှခွင့်ရှိတယ်ဇာဟိဆရာ၄နိုင်ငံရေးတွေအများကြီးရတယ်ဘာတီတွေထောင်ထဲအသင်းဖွဲတွေအသင်းဖွဲတွေကြိုက်တာကိုထောင်လို့ရတယ်နှုတ်ရှားလို့ရတယ်ပြောချင်တာဆိုချင်တာဒီလိုခမ်းမိုင်းနဲ့ပြောလို့ရတယ်ဒီကနေ့ရန်ကူမှာဒီခက်ဆော့ဆော့ဆိုမရဘူးအခုတော့လောက်လာတင်းရတဲ့ခါရတယ်မရတဲ့ခါမရဘူးမပေးဘူးလို့ဘာလို့ညာလို့လှုပ်ချင်းလှုပ်ထားတယ် နော်အဲ့ဒီခေတ်တုန်းကဗန္နူလာပဉ္စဗိနာမှာတွားပြီးကိုဖာတာကို노စီကျစ်တာတလုံးနဲ့တွားပြီးတက်ပြီးတော့ပြောကျင်တာတွေအစိုးရမကောင်းကောင်းတွေတွားပြောလိုက်လွတ်လပ်ရေးကြောက်တိုင်းတိုင်တယ်ပြီးတော့လွတ်လပ်ရေးကြောက်တိုင်းမှဘယ်လိုရေးထားတာအခုခမရတို့ကဘယ်လိုဖြစ်နေတယ်တို့ပါတို့ကျွန်တော်တို့အဲ့လိုတွေပြောလို့ဆိုလို့ရတယ်လွတ်လပ်စွာပြောဆိုခွင့်ဘာခွင့်ညာခွင့်စသဖြင့်ဒီ liberal democracy နော်လွတ်လပ်ခွင့်တွေပြည်သူရပိုင်ခွင့်လွတ်လပ်ခွင့်တွေပြပြဝါဝါကျင့်သုံးခွင့်ရတယ်အနေထားရှိတယ်ဖမ်းလို့နိုင်ငံရေးဗညာတွေဖမ်းလို့ထောင်ထဲရောက်သွားလို့ရှိရင် B class တို့ပါတော့တောင်းတဲ့အတွက်ကြောင့်အပြိမာတစ်ခါတည်းလေးပြောရတာအားနာဘူးကောင်းပါတယ်ဟိုကနောက်ကြတော့ထောင်းတကယ်ထောင်းနေတကယ်နေခဲ့ဘူးတဲ့လူတွေပြောပါလိမ့်မယ်နော် B class ဆိုလို့ရှိရင်ဟိုတဲမှာဘာပြေပေါ်နည်းနည်းပို့ပြီးတော့ class ဆိုတဲ့အချိန်မှာသူကတန်းစားရှိတယ်နော်တန်းစားရှိတဲ့အကြီးအကဲဖြစ်တယ်အခုကနိုင်ငံရေးအကြီးအကဲကိုနိုင်ငံရေးအကြီးအကဲဖြစ်ဖြစ်ကြောင်ဘာညာတော်တော်လှုပ်နေရတယ်နော်ဘိမှူးနယ်ဖမ်းချဲမှူးနယ်ဖမ်းစသဖြင့်ပေါ့နော်အမျိုးမျိုး ਨੇ ဟိုလှုပ်ထားတဲ့ခါကြတော့ຖ້າပါတော့1948 1958က အိမရန်အခြေအနေကောင်းတယ်တော်တော်ကျွန်တော်တို့အဲ့ဒီကောင်းနေတဲ့ဟာကိုဒီမိုကရေစီမလိုလားတဲ့လူတွေကတော့အမြင်မှားနေရှိတယ်ကအဲ့ဒီတော့မှလည်းရှိပဲတိုင်းပြည်ဒီမိုကိုတိုင်းပြည်ဒီမိုကရေစီနိုင်ငံဖြစ်နေပြီလွတ်လပ်နေပြီကျွန်တော်တတိယလိုပြောမှာအဲ့ဒီအခြေအနေတော့ကျွန်တော်ပြန်စဉ်းစားကြည့်တယ်ကအဲ့ဒီအခြေခံဘုံဝံပြီမှာခံစားရရှိခံစားနေတဲ့ဒီမိုကရေစီဒီအနည်းနာတိုင်းပြည်တော့မရှိဘူးပြနော်အဲ့ဒီတော့မှနော်ကျွန်တော်တို့ကအမဲအခြေအနေအကောင်းဆုံး နိမ့်တဲ့အတွက်ကြီးအဲ့အချိန်ခင်ဗျာဒီမိုကရေစီခင်ဗျာလို့ပြန်စဉ်းစားကြည့်လေ။အတိုင်းဆိုရင်လေရှင်ပြည်ကြီးလက်ရှိတယ်နော်။ရှင်ပြည်ကထားပါတော့တို့ကွန်စတီကျူရှင်နယ်မိုနာကီခေါ်ခေါ်ပါခေါ်တိလို့ရှိတယ်။ပြီးရတဲ့နောက်စစ်တပ်ကအာဏာသိမ်းတာတွေဘာဒီကျွန်တော်တို့စူမှာအဲ့ဒါတွေမဟုတ်ဘူးတို့မှအများကြီးရရှိတယ်။နော်။တို့မှအဲ့လိုဟိုကျွန်တော်တို့ ਨੇ ကျွန်တော်တို့အနေထားတော့တို့မရှိသေးဘူး။လာအိုစကမ်ဘောရီးယားဘာညာဗီယက်နမ်နော်စဉ်းစားကြည့်လိုက်မလေးရှားနော်။ ဒီတိုင်းပြည်တော့ဘာဆိုခါကျတော့တိတယ်ကျွန်တော်တော့မပြောတော့ဘူးမြန်မာတိုင်းပြည်ရောက်တော့เนาะဆိုတော့အဲ့လိုဆိုကျွန်တော်တို့ကတော်တော်အဲ့ဒီကာလမှာကျွန်တော်ဒီမိုကရေစီအဆင့်အတန်းကတော်တော်ရှိပဲကျွန်တော်တို့အဲ့တော့မှအဲ့ဒီဂျားရဲရမှာနေတိုင်းနဲ့ဟာခါရောကလွတ်လပ်တဲ့ဆိုပြီးတောင်လုံးမြောက်လို့တနည်းပြတိုင်းပြည်ကအပြုတ် क्वे သွားတယ်မဲတော်ချမ်းယောက်ထဲပဲကြာတော့မှစသဖြင့်လန်လာပြီးတော့နံပုန်နှချလှုပ်လှုံနေတဲ့လူတွေကရှိတယ်เนาะကြကြီးကြောင်လှုပ်နေတဲ့လူတွေကရှိတယ်ရှိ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 ပြီးတော့ हां ไอ้ dilo อุชุงนี่โลไปยามเลยไปโลไป PPCC อุชุงมาขึ้นมาสวามิละล่ะပြောနေပြီးတော့ไอ้ tinak คาจาโทပြီးတော့สกาลาပြောတဲ့ခါကျတော့နောက်ဆုံးကြတော့ไอ้တုံကဥနုကဝင်းကြီးဥနုကဒါတမိုင်းနဲ့ရှိပါတယ်ရှိတဲ့ခါကျတော့ဒီလောက်တော့ရှိတယ်ကွာဒါဆိုရင်နေ ऊं ကွာเนาะဂျာကြီးเนี่ยลาတဲ့ခါကျတော့တိ้งทွားတယ်တော့ဘာလို့ညာလို့ဆိုရင်မကောင်းပါဘူးကွာဆိုဥနုကเนเนไอ้တော့အချိုသတ်ပြီးတော့เนွှော့မောပြီးတော့ဟိုမာနာမသိမ့်ပါနဲ့เนาะငါပေးပါမယ်เนาะမင်းတို့ไอ้လို့ တားဒီလမ်းနေနဲ့300ရာဆိုရင်လူမြင်လို့လည်းတိတ်မကောင်းပါခွာအဲ့တော့အာနာပြေးပါမယ်ဆိုပြီးတော့ခဏတစ်ဖြုတ်အာနာအတ်ထား1950ခုကနေ1960ရာကိုအိမ်ဆောင်းအစိုးရဆိုပြီးတော့တာရက်ကန်နေဝိုင်းပြီတော့လူကနာမည်ပေးလိုက်တယ်လဲမသိကေတက်ကဂိုဗာနမန့်ဆိုတာအိမ်ဆောင်းအစိုးရဆိုပြီးတော့ရာရဲ့ဖြစ်သွားဒီမိုကရေစီတဆင့်ပြတ်သွားတယ်ကြာအိမ်ဆောင်းအစိုးရဆိုပြီးတက်လာပြီခါဆိုကြံခိုင်းအတင်းနေပါပြီးဖွက်အဲ့တုန်းကเนาะဟုတ်တယ်เนาะဒီနာမနေပဲအဲ့တုန်းကလေလှုပ်စားတာเนาะအဘော်တော့ 958နဲ့60ကျမ်းမှာเนาะအာနာတိမ့်မလို့လောက်တော့တက်မသိပါနဲ့เนาะခင်ဗျားတို့ယူပါတိုင်းပြမငိမ့်မသက်ဖြစ်နေတယ်တိမ့်နေတယ်ဆိုတော့အေးဟုတ်ပြီဗျာခင်ဗျားပြောတာမှန်တယ်ခင်ဗျားတို့ယူလိုက်ယူပြီးလို့ရှိရင်ငိမ့်ငိမ့်သက်သက်ဖြစ်အောင်လှုပ်ပြီးခင်ရွေးကောက်ပွဲလှုပ်ပီးလှုပ်ပီးဆိုတော့အင်းရွေးကောက်ပွဲနဲ့တွဲပြီးတော့ရောင်းတာပေါ့ဗျာတဘောကတော့အာနာနဲ့နော်တိမ့်နေတဲ့အာနာကိုဒီတိုင်းမသိနဲ့ခင်ဗျားယူရွေးကောက်ပွဲပြန်လှုပ်ပေးဆိုတော့အရက်လဲသက်တွေရှိတဲ့အခါကျတော့ อยู่อ่ะเหรอว่าอยู่ပြီးတဲ့ခါညွတ်ကောက်ဘွာဟာညွတ်ကောက်ဘွာကခဏလေးနဲ့လှုပ်လို့မရဘူးညင်ခွေအောင်ဘာညာလေဆိုနေလို့သေးတယ်လို့သေးတယ်ဆိုတော့ရှင်ဖွဲ့စည်းပုံရဆိုတော့ဒီလိုအချောက်တိုင်ကျွန်တော်ဖွဲ့စည်းပုံအချိန်ကဥပဒေအဲ့တော့တော်ခိုင်းมาတယ်ဒီလိုဘလူးကမှာညွတ်ကောက်ထတာမဟုတ်တဲ့လူတယောက်ထပြီတော့အာနာပေးဆိုပေးကျင်တိုင်းကောက်ပြလို့မရဘူးဦးနှောက်တူပိုင်နဲ့အာနာဆိုပြီးတော့ဒီလိုလွှဲပြလို့မရဘူးအဲ့လိုပေးမှာဆိုမှသူသားတမိသူပေးကျင်ပေးသွမ်းအောင်ဘောเนาะဆိုတော့เนาะတချို့တိုင်းပြည်ဆိုပေးနေပါဟုတ်လားအဲ့တော့ပေးလို့မရဘူးမရတဲ့ခါကျတော့ ขณะတော့ရရတယ်ဘယ်နှလားဆိုရင်ဒါလွတ်တော်ကနေထပ်ပြီးတီးပြွားလာဆိုတာရှိတယ်ရှိအဲ့တော့ကအဲ့ဒီဟာမယ်အဲ့ဒီဥပရေကိုပြင်ခိုင်းတယ်เนาะဒီအာဏာခဏယူထားခြင်းနဲ့ပုံကခင်ရောအဲ့ဒီဥပရေကိုပြင်ပေးပါပွဲစည်းဘုံနဲ့ပါတာပွဲစည်းဘုံပြင်တာအဲ့ဒီတုန်းကအဲ့ဒီလောက်လွယ်တယ်เนาะဟမ်အဲ့ဒီချက်ကိုပြင်ပေးလိုက်တယ်ပြင်ပေးလိုက်တော့တော်တော်ကြာကြာလေးလောက်လိုရတယ်ဒါပေမဲ့နှစ်နည်းလောက်ပေါ့ဗျာเนาะနှစ်နည်းလောက်နှစ်နည်းလောက်ဆိုတော့ဟိုအရသာသိုံလောက်ပေါ့เนาะ သိအောင်တော့အဲတော်တော်လေးသီသွားပြီပေါ့အဲ့လောက်ရအောင်လုတ်ပေးလိုက်ဒီနေ့လောက်နေပြီးတဲ့အခါကျတော့ပြန်ပေးလိုက်တယ်ရွေးကောက်ပွဲလုတ်ပေးရတယ်1960မှာတခါပြန်ပြီးကျွန်တော်တို့ဒီမိုကရေစီအစိုးရနော်ဦးနုပါထာစာအစိုးရတက်တယ်တက်ပြီးတဲ့အခါကျတော့နောက်တစ်ခါလာပြန်ပြီကျွန်တော်တို့အဲ့ဒါလည်းပဲဒီကနေ့ကျွန်တော်တို့ပြောနေတဲ့အခြေအနေတွေပဲတို့တို့ပြောတာဘာလဲဆိုရင်အပြည့်ခတ်ရယ်စဲရေးညင်ညာရေးဘာညာဆိုတဲ့ကိစ္စဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ထူထောင်ရေး ဆိုတော့ဒါရီအခုသူတို့ပြောတယ်ကြာသူတို့ကိုယ်တိုင်ကလေဖက်ဒရယ်เนาะအဲ့တုန်းကဖက်ဒရယ်လို့ပြောတယ်ဟာဒါဆိုတော့တိုင်းပြီတော့ပြူကားတော့မယ်ကျွန်တော်တို့ကတော့ဒီတိုင်းလိုက်ပိုက်ပြီးကြည့်မနေနိုင်တော့ဘူးဆိုပြီးတော့အဲ့ဒီမှာ1962ခုနှစ်မှာအရင်သိမ်းတာပဲเนาะသိမ်းလိုက်တဲ့ခါကျကျွန်တော်တို့ဒီမိုကရေစီက58က58တကြိမ်60ကနေ62เนาะဆိုတော့အဲ့ဒါမှနှစ်နှစ်ပေါ့เนาะကျွန်တော်တို့17နှစ်လောက်ဒီမိုကရေစီပြည်ပြည်သားသွားပါတော့ဗျာ အဲ့လိုကျွန်တော်တို့ကန်စားမှုတယ်ရှိမှုတယ်ဒီမိုကရေစီအပင်ဟာရှိတယ်เนาะအပင်ဟာဘယ်လိုရှိမလဲဆိုရင်တော့အမှန်ကအဲ့လောက်အပင်ခက်ကြီးကြီးလေးရှိပါတယ်ရှိတော့အခုလို့ခုတ်ထိပြီးရောင်းတဲ့နဲ့ဆိုတော့ကျွန်တော်တို့ဟိုဘာပြောသိငုံတော်တော်ကြံထိုင်သေးတယ်ကျွန်တော်တို့เนาะဒီအပင်မျိုးဟာခဏသေးသေးချာရတုတူအချိန်နေကောင်းချက်ချင်းပြန်ပြီးတော့ပေါက်နိုင်တဲ့အပင်မျိုးဗျเนาะအကြာကြီးဆောင်းပါမယ်လို့မအားလို့ဆိုတော့ကြားစေခြင်းတဲ့လူတွေပြောတာ နော်အဲ့တော့ကျွန်တော်တို့အခုခေတ်စကားနဲ့ပြောရင်ဒီမိုကရေစီကျွန်တော်တို့ရောက်ပြီးပြရောက်ပြီးမှဒီမိုကရေစီနောက်ကျောင်းပြန်ရတော့ကျွန်တော်တို့ဟိုး wave သူဘာလို့လဲပြောတဲ့ဇာတိရရပြောတာရှိတယ် reverse wave ဘာညာစသဖြင့်နော်ဆိုတော့ဒီ wave ကဗျာအလကားနေနေတဲ့ဒီ wave ဖြစ်တဲ့ဘာวะလဲဖြစ်တာမဟုတ်ပဲသူကသူတိုးတက်မှဟာယူမတိုးတက်အောင်အတင်းဝင်ပြီးတားစီပြီးနောက်ဖိတွန်းတဲ့လူတွေကြောင့်နောက်ပြန်ပြန်ရောက်လာတာနော် အဲ့တော့98ကနေ60လက်အတင်းလာပြီးတော့အိမ်လာစောင့်ပါမယ်ဆိုတော့လေအိမ်ဆောင်ဆိုရဆိုပြီးတော့ပြေးလိုက်ရတယ်အဲ့ဒီခါမှလည်းစောစောကပုံစံချပြီးတော့လှုပ်ပြီးတော့လှုပ်တယ်ဒါမှမဟုတ်ရွက်ကော်ဝယ်လှုပ်တော့ပြေးလိုက်တဲ့ခါကျတော့တို့ရောအင်းတို့့့အချင်းချင်းကြတော့ဘယ်လိုပြောမလို့ဒီကြအနောက်ခံရတယ်တော့ကယူဆမလားဒါမှမဟုတ်နော်အာနာသိမ့်တဲ့အတုဖြစ်သွားတယ်လို့ဘာလို့တခြားပြောတာရေရှိတယ်တခြားပုံကိုယ်တွေကဟာအဲ့တော့တကယ်ပြပိသ1960နှစ်ကြထထသိမ့်တာပဲဟာသူ့ဟာသူအေးဆေးဆွေးနွေးနေတာပဲ အခုဆွေးနွေးရတဲ့ဆိုတဲ့ကိစ္စပြည်ထောင်ကြီးကြီးအပိက္ခရဆေးရီဆွေးနွေးမယ်အခုလုပ်ပြီးလို့ရှိရင်ပြိက္ခရဆက်ပြီးကဲနိုင်ငံရေးဆွေးနွေးမယ်ဒီတိုင်းပြည်ကိုဘယ်လိုပုံစံတန်နဲ့ဆက်လက်ထူထောင်သွားကြမှာလဲဆိုတာဆွေးနွေးဆွေးနွေးပွဲကြီးလုပ်မယ်ဆိုတဲ့အံမျိုးအဲ့ဒီခါကျတော့ဘာဖြစ်မလဲဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ကြီးထူထောင်တဲ့ခြေနေကိုရောက်မှာရောက်မှာဆိုဖက်ဒရယ်ဆိုတဲ့ဟာအဲ့တော့ကတိမ့်တာကဖက်ဒရယ်ဆိုရင်တိုင်းပြည်ကပြိုကွဲမယ်စိတ်စိတ်ပုံမှကွဲမယ် စစ်စစ်မှပြုတ်껫ကြီးတော့လုံနေပြီအပြုတ်껫မခံနိုင်ဘူးဒါရောမလို့အတင်းအားမဝင်သိနေဆိုပြီးတော့သိရတယ်နော်အဲ့တော့ကမနေ့တနေ့ကကြတော့နော်ကျွန်တော်ဒါဟိုအပြင်းမှာပြောတာပါဒီကိစ္စတွေလုံနေတယ်ထမပါနဲ့ပုဂ္ဂိုလ်ကြီးကြောက်ပါဗျာဒီနာမည်တွေဘာကြီးပြောမကောင်းလို့တော်တော့ပြောတာဟာဒီလိုရတယ်ဦးနေဝင်းကစစ်တပ်ကိုပြောထားတာ Federal ဆိုတော့တရေကြီးလို့ပြောထားတာလေနော်တရေကြီးဆို Federal Federal ဆိုကြောက်ကြောင်နေအဲ့တော့ အဲ့ဒါကြောင့်မဟုတ်လို့ဒီလိုဖြစ်တာတဲ့ဆိုတယ်။သူကအခုတော့သူတို့ကြာလို့လားဗာလားဘယ်လိုကြောင့်လဲမသိဘူး။ဘသူကတแยမဟုတ်တဲ့အကြောင်းမင်းသားဖြစ်တယ်ဆိုတဲ့အကြောင်းပြောတယ်လည်းတော့မသိဘူး။အခုတော့ Federal ကိုကိုတိုင်းကပြောတယ်။အရင်တော့ Federal စကားပြောရင်ကိုပြောတယ်လူပြဿနာတက်နေပြီ။စာထဲမှာ Federal လုံးဝရေးလို့မရဘူး။နော်။ရေးလို့မရဘူး။အခုရေးလို့တားလို့ရကိုတိုင်းလည်းပြောတယ်။သူတို့ကိုတိုင်းကလည်းပြောတယ်။နော်။အတော့ဘာညာဘာညာဆိုပြီးတော့ပြောဆိုလာတယ်ပေါ့ဗျာ။နော်။ဆိုတော့ ဒါမဲ့စောစောကတော့အဲ့ဒါကိုအကြောင်းပြုပြီးတော့တိမ့်လာမယ်1962မှာတိမ့်လိုက်တဲ့အခါကျတော့ပြိုကွဲမှဆိုလို့တိမ့်တယ်ပြိုကွဲမှဆိုလို့တိမ့်တယ်တူတိမ့်တဲ့အခါဘာလုပ်ရလဲဆိုတော့ဒီမိုကရေစီကိုနောက်ကျောင်းပြန်တယ်ဆိုတော့ကျွန်တော်များဒီမိုကရေစီအပင်လေးအကောင်လုံးခုတ်ထစ်ပြစ်တာပဲကเนาะကျွန်တော်တို့ရှိတဲ့အင်္ဂလိပ်လက်ထက်ကစပြီးအစပြုလာပြီးတော့နောက်ပိုင်းမှကြာကြာနနလွတ်လပ်ရေးရခစားမှပေါက်လာတဲ့အပင်လေးအပင်ကြီးတွေရောအပင်ကလေးတွေရောအကုန်ခုတ်ထစ်ပြစ်တာပဲဘာတွေခုတ်တယ်လဲပထမဆုံး democracy နိုင်ငံဆိုပြည်သူလူထုကရွေးကောက်တင်မြှောက်တဲ့ကိုယ်စားလှယ်တွေကဥပဒေပြုတ်ဖို့အတွက်လွတ်တော်တွေရှိရတယ်လွတ်တော်နှစ်ခုရှိတယ်အထက်လွတ်တော်အောက်လွတ်တော်လွတ်တော်နှစ်ရပြောနော်လွတ်တော်နှစ်ရဖြတ်သိမ်းပြလိုက်တယ်ဘာသာဆုံးလွတ်တော်နှစ်ရဖြတ်သိမ်းပြီးသွားလွတ်တော်နှစ်ရဖြတ်သိမ်းပြတယ်ပြီးရနောက်အမျိုးသားစီလုံးညီညွတ်မှုကိုကာကွယ်တဲ့ဥပဒေဆိုတဲ့အာမျိုး ਨੇ ဟိုပါတီတွေပါတီတွေကွဲပြားနေတယောက်တစ်ပောင်းနဲ့ကွာအကုန်လုံးကွဲပြားနေငါပြောတဲ့အတိုင်းပဲအလုံးနှထားချင်ဆိုတဲ့သဘောမျိုး ਨੇ ပါတီတွေအားလုံးကိုဖြတ်သိမ်းပြလိုက်တယ် နော်တပါးဒီထောင်မှုဆိုစင်းလှစဉ်းစားရပါဗျာနော်သဘောဒါတွေအလုံးဖက်သိမ်းပြေးလိုက်တယ်စာနေစင်းလှလက်ခွန့်ဆိုတဲ့ဟာမျိုးသတင်းစာဘာညာတွေကိုအဲ့ဒါတွေအဲ့ဒါတွေရလှလက်ခွန့်ချုပ်ကြိုင်နိုင်မဲ့ဥပဒေတွေပြတ်ထန်းတယ်ကျွန်တော်တို့စာနေစင်းလောကဆိုရင်1962ခုနှစ်ပုံနှိပ်သူများနဲ့ထုတ်ဝေသူများဥပဒေဆိုတာဒါစပြီးတော့စာနေစင်းသမားတွေကိုစပြီးတော့ကြိုင်တာပဲအဲ့ဒါအနေပြီးတော့တီဘီတီကျွန်တော်တို့အကုန်လုံးညှစ်ထားနော်အဲ့ဒါ62နှစ်ကစပြီးညှစ်လိုက်တာနှစ်ပေါင်း များဆိုမှာပို့ပို့ပြီးတိုးလာတာเนาะနောက်ပိုင်းကျတော့မှာဟိုပုဂ္ဂိုလ်ကြီးတဲ့ကွာတဒီပီတေးပြန်ဖြီးပြရစေလို့ပြောတာဟာရှိတယ်เนาะအဲ့တော့ကျွန်တော်တော့တဒီပီတေးဖြီးတာတော့လုပ်မနိုင်ね60နဲ့ကန်နေ88တိ26နဲ့တည့်စီຈັດခတာတဲ့ချက်ချင်းအကုန်လုံးဖြီးလို့မရဘူးဘွာဆိုင်းလဲဗျာအဲ့အကျိုးကាច់ကြီးနဲ့ညှပ်ပြလိုက်ရင်လဲအကုန်လုံးပြီးသွားတာပဲเนาะအဲ့ဒါတို့ရကဒီလိုဖြေးအေးဆေးဆေးဖြီးခြင်းတဲ့သဘောရှိတယ်เนาะ အဲ့တော့ကျွန်တော်ကတော့ပြောပါတယ်ကျွန်တော်တနေရာမှာပြောပါတယ်ပွဲလည်းပြောတယ်မှာလည်းပြောတာပဲဘာနဲ့တူလဲရှေ့မှာတော့ဦးဦးစဉ်လည်းပြောတယ်ပါတယ်ကတော့ဗျဟိုဦးစဉ်မဟုတ်ဘူးဒါကဖုံเจ้าနဲ့ပတ်သက်လို့ပါကျွန်တော်ငယ်တုန်းကဖုံเจ้าကိုရင်ပါညာတော့ကကိုရင်ဝတ်တော်ကလေးတော့မှာပါအဲ့မှာဟိုចောင်းသားကြီးတွေရှိတယ်ကျွန်တော်တို့လည်းငယ်ချင်းတို့ကိုရင်ဆိုဆော့တာပေါ့ဗျာဆိုတော့အဲ့မှာခင်နေတဲ့ចောင်းသားကြီးចောင်းသားတွေရှိတယ်အဲ့တော့ចောင်းသားခက်ကြီးကြီးတယောက်ရှိတယ်ចောင်းသားကြီးပေါ့ဗျာညာကြဘုရားရှိခိုးရင် suit တောင်းတယ် บาสูตองนั้นเลยสรตัวป้องจองเนี่ยตัวตีตาไปเด้โหพญาสิงห์ก็เจอเรานี่บัญယောက်จองเราโหแมพูนี่บัญยัดลงไปเราสู้ตองอ่ะหมดเนาะแต่แมพูนี่บัญยัดยัดสู้ไม่ตองลงไม่ဖြစ်รู้สอตีแมพูนี่บัญฉันโลดတော့ไม่เอารู้สอตีတယ်แต่นี่บัญบาสิติเลยสิ้นซันเนาะတက်ကပြောဟဲ့นี่บัญစေးဗောက်เลยရှိล่ะสรก็เวชิมเลยกว่าสรไอ้ห่าမျိုးบ่ถ่ากว่าတော့ด่าจ้าบอกပြောเออนี่บัญหาอารုံးว่าပြောเนี่ยเจ้าหมดรู้ก้าวไหนสรတော့ตี ဒါမဲ့ဘာကောင်းတယ်လဲဆိုတာသိချာမသိဘူးဘယ်လိုကောင်းမှန်းမသိဘူးဘယ်လိုကောင်းမှန်းသိချာသိတာဘာလဲဆိုတကြာမင်းစီးစိန်ကကောင်းတယ်ဆိုတာသိတယ်တကြာမင်းမနတ်သမီးရဘယ်လိုဝေးဝေးဘာ냐အများကြီးရှိတယ်ပြီးတဲ့နောက်နတ်ပြေမှာတရက်ဆိုလူပြေမှာတစ်သက်ဆိုတော့ဟာအရင်သွားကြရဲအဲ့ခါကျတူဖရဲအိခန်နီဖရဲရှုကိုတဲ့ခါမှာဆူတောင်းလို့ရှိရင်တကြာမင်းစီးစိန်ကိုအချိန်ချင်းခံစားပြီးဒီနောက်တွေနော်မဲ့ဖိုလ်နှိပ်ပံရောက်ရောက်သွားပါလို့ဆိုပြီးတော့ ကြမ်းမင်းစည်းစိမ်ကိုသူကအချိန်ချင်းခန်းဆားနေုံမှာမိဘညာနောက်တေသသူကသူအေးဆေးလာမယ်ဆရာကျွန်တော်မြင်တာအဲ့တော့အရင်မလို့ချက်ပါနေဆိုတော့ပုံကိုယ်တွေဒီကြမ်းမင်းစည်းစိမ်ကိုအချိန်ချင်းခန်းဆားကြည့်နေတဲ့ပုံကိုယ်တွေပဲအဲ့လိုကျွန်တော်ကလည်းကြည့်နေတာเนาะအဲ့ဒီခါကျတော့အဲရာမင်းစည်းစိမ်အတောက69ကနေ84အထိကို online account ဆိုပြီးတော့အဲခန်းဆားတယ်เนาะ online account ဆိုပြီးလောက်ပြီးတော့ ဒီတိုင်းရဲ့유니폼ကြီးနဲ့ကျွေးနေလို့မဖြစ်ဘူးကွာနောက်တစ်မျိုးပြောင်းမှဖြစ်မယ်အဲဒါဆိုဆိုတော့ဒါဘာကြောင့်လဲတော့မသိဘူးကွာနေဖို့ဗျွာဘာထူးူးတယ်လဲခင်ရလဲเนาะကျွန်တော်တို့ကတော့ဘာအတွက်အဲ့လောက်ရေးကြီးနေမှမသိဘူးเนาะသို့တော့ तू ကသူ့ကိုယ်သူ upgrade လုပ်ချင်သေးတာပေါ့ဗျာเนาะဒီဟာတွေလည်းလုံးဆုံးခန်းစားနေတယ်ဘယ်သူကမှလည်းမကြိုက်ဘူးသို့တော့အဲ့ဒါတွေကိုခန်းစားလျက်နဲ့သူ့ကိုနောက်ထပ်ဟို image ကိုလည်းနည်းနည်းတင်နေတာပေါ့ဗျာတင်နေတဲ့အခါကျတော့ ผู้หาอูก็ดูไม่ใจผู้เออไอ้มันฉိတ်ทําเลยตะชูเกษาจําอ่ะเออเวจันได้เฉยๆจ้ะแล้วดาမျိုးတွေဝိတ်ပြီးတော့ဟာဒီมาตะไสอวัยကြီးတွေตัดပြီးတော့တခါလောက်ရန်တော့ဘောဗျာအဲ့က1984ခုနှစ်1988เนาะမဆလားတပါတိสนิทဆိုတော့ဥสานเนี่ยတခါตัอだပဲเนาะတပါတိสนิทလို့ပြောလိုက်တခါကျတော့မထူးပါဘူးဟိုပေါ်ว่าပုံပ꼴တွေอ่ะစေอาณาရှင်สนิท तू ก็ตပါดิอาณาရှင်สนิทပဲเนาะအဲ့တော့ကျွန်တော်တို့ဒီမိုကရေစီကတော့အဲ့အချိန်ကလောက်လုံးဝမရှိပါဘူး မရှိလည်းကကြတော့အဲ့မဆီအာနာရှင်စနစ် plain ပေါ့နော်သူ့ထဲတပ္ပတရာနာရှင်စနစ်ကပိုဆိုးတဲ့ချက်ကဘာလဲဆိုတော့သူ့တပ္ပတရာနာရှင်အောက်မှာစစ်တပ်လေဒီတိုင်းပဲငုတ်တုပ်ရှိနေတယ်နော်ရှိနေပြီးတော့ဘာလဲဆိုတော့သူကလူအရက်တက် simple society ကိုလုံးဝထူထောင်ဝဲမပေးဘူးကျွန်တော်ဗာအသိစာကြည့်တိုက်လည်းလုံးလုံးမရဘူးဇာဖတ်အသိမရဘူးနော် ဒီလိုရိုးရိုးအင်မတန်မှနိုင်ငံရေးနဲ့တတော်ဝေးတယ်လို့ထင်ရတဲ့အသိအပေါ်တိတော်ဆုလို့မရဘူးရက်ကွက်ထဲမှာအဲဒီဟိုသတင်းကျို့တို့ဒီကြံတို့ဘာလို့အဲ့လိုဟာမျိုးလုပ်ဝင်ဆိုရင်လဲရိုးရိုးရက်ထက်လူလုတ်လို့မရဘူးဒီပါတီစိတ်တို့ဘာလို့ရက်ကွက်ကောင်းစီရက်ဘာညာဆိုသိရင်အဲ့လိုလူတွေကလုံဝင်လို့မလုံဝင်ချင်တဲ့လူလို့မရဘူးဆိုချင်တာက civil society ဖြစ်မဲ့ဟာတွေကိုသူကလူတို့လူဒန်းစားအဖွဲ့အစည်းဆိုတဲ့ဟာမျိုးဖွင့်ပြီးတဲ့နောက် ရက်ွက်တိုင်းကလူတွေကိုအိမ်တော်စုစင်းနေလေအဲစင်းနေပိုင်းနဲ့တယောက်ချင်းကိုဂုတ်ကြိမ်ပြီးအုပ်ချုပ်တယ်လို့ကျွန်တော်တို့ကတော့အဲ့လိုပြောကျင်တယ်လူတိုင်းကတုတ်တုံမလှုပ်လို့မရအောင်ဆိုအုပ်ချုပ်တယ်စနစ်စစ်တပ်ကြီးပဲဆိုအဲ့လိုမရဘူးဟိုထိတ်ဒီထိတ်ကပိတ်ထားမှဒီကနေပဲချင်းမထွက်နဲ့ထွက်ရင်ပြဲမယ်ဒီလိုလုပ်လို့ရတယ်ဒီလိုပါတီနဲ့ပါလုလာတဲ့အခါကျတော့အဲ့လိုတယောက်ချင်းကိုဘာမှမလုပ်လို့လှုပ်လို့မရအောင်အဲ့တုန်းကဟုတ်တဲ့ဥပဒေတွေကရှိပါတယ်ကော်လာဟလာနဲ့ပတ်သက်တဲ့ဥပဒေမျိုးတွေဒီလည်းရှိတယ်ပြီးရနောက်တီတူဝါရားပြန်ရင်ဆိုတော့ တီတိုးဝါရဖြန်လည်းပါနော်ခင်လွတ်လက်စွာပြောစုံကကြဲကြဲလွန်လွန်ပြောနေတီတိုးဝါရဖြန်လည်းကျွန်တော်ဒါတကယ်ရှိပါလားသူဝါရမတီတိုးဝါရဖြန်ကြီးကျွန်တော်တီတိုးဝါရဖြန်လည်းလွတ်ထင်းသွားရင်ပြီးတော့ចံစီရင်လည်းဖမ်းလို့ရတယ်เนาะအဲ့ဒါတော့ဥပဒေစရာတွေကပြောပါလိမ့်မယ်ကျွန်တော်သိတာတော့တီတိုးဝါရဖြန်နာကိုစံစီတာကိုဖမ်းတာတာမဖမ်းလို့တော့မသိဘူး odynamics စံစီနေစင်ဖမ်းပြီဆိုကျွန်တော်ထိုက်မှာမတရားသေးတယ်လားကျွန်တော်เนาะအဲ့လို Hamming ရည်းလည်းရှိတာပေါ့เนาะ ဆိုတော့ထားပါတော့အဲ့ဒီစနစ်အောက်မှာဆိုတော့ကျွန်တော်တို့ဒီမိုကရေစီလှုပ်ခွေဆိုဘာမှမဖြစ်ဘူးကျွန်တော်ကစုံတော့ဝိထုတို့ဘာလို့ရေးကျင်လို့ဓမြတိုက်ရင်ဘယ်လိုတိုက်မလဲဟိုရွှေဆိုင်ရောတိုက်ရင်ဘယ်လိုတိုက်ရင်ကောင်းမလဲကျွန်တော်တကယ်တိုက်မှာမဟုတ်ဘူးတိုက်တယ်ကကြာတော့စုံတော့ကဘယ်လိုသဲလုံးစားဘယ်လိုရှာမလဲကျွန်တော်စဉ်းစားရင်စဉ်းစားအောင်ပေါ့ဗျာဒါမှပဲစံစည်းရင်ကျွန်တော်အဖမ်းခံရမှာဆိုတော့ကျွန်တော်စုံတော့ဝိထုလေရေးသေချာပြီပြသတာရေးလို့မရအောင်အဲ့တော့လောက်ရှိတော့ အဲ <laughs> <laughs> ့တ <ori> <ral es> ော <c oughs> ့ဒီမှာနည်းနည်းပဲကြံမှာတော့လဲဆိုတော့1900အဲ့ဒီလိုကနေက988ရေခင်းကြီးဖြစ်တဲ့ဒါအာလုံးသိပါလေအဲ့ဒီကာလတခြားမှာကျွန်တော်တို့ဒီမိုကရေစီအခွင့်အရေးတွေဘာရရလို့တော့မဟုတ်ဘူးကျွန်တော်တို့ဘလူးကမှာထိမ့်ချုပ်မထိုင်နိုင်တဲ့အတောကြောင့်မလို့အဲ့ဒီကိုပါစာကိုကြိုက်တာလို့ရရတဲ့အနေထားတခုတော့ညားတယ်เนาะဒါခဏတစ်ဖြုတ်ဖြစ်တယ် ဒီမိုကရေစီရလို့လည်းပြောလို့မရဘူးတောတော့ဒီမိုကရေစီလို့ပြောမယ်ဆိုရင်ဘာကြောင့်ပြောလို့မရတယ်လဲဆိုတော့ဒီမိုကရေစီလို့ပြောမယ်ဆိုရင်လူထုအုပ်ဆုံးမှုရှိရတယ်လူထုကဒီအတိုင်းပြည်ရဲ့အကိစ္စဝိစ္စတွေကိုစီမံတဲ့နေရာမှာဥပဒေပြုတဲ့နေရာစီမံခံရတဲ့အကိစ္စအဲ့ဒီဥပဒေနဲ့အညီတရားစီရင်တဲ့အကိစ္စအဲ့ဒီဟာအားလုံးကလူထုကပါရတယ်လူထုရဲ့သဘောလွှမ်းမိုးရတယ်ဒီ၈၈ကာလမှာတော့ဒီသဘောလည်းဘာမှမရှိဘူးဖြစ်ဗျာเนาะဘာမှမရှိတဲ့အတောကြောင့်ဘယ်လိုလဲသူ့ရဲ့ဖိနှိပ်မှုအုပ်ချုပ်မှုတွေ အာဏာရှင်တွေဗာရညာတွေလည်းမရှိတဲ့အနေအထားပေါ့เนาะအဲဒီအနေအထားမျိုးတာခဏကြုံခဲ့တယ်ပြီးရဲ့နောက်ကြာတော့သိမကြ ahu ပေါ့ဗျာတုံ့စံတိုင်းပြန်ပြီးတော့ဒီလောက်တိုင်းပြီပီဟိုဘေးဖြစ်နေနောက်မှတော့เนาะတမတော်ကပြန်ပြီးတော့တာဝန်ယူရတော့ပေါ့เนาะတာဝန်ယူတယ်ဆိုတော့ဗာတာဝန်ယူလဲဆိုတော့ဒီအဲ့လိုပေါ့ဗျာတိုင်းပြီအုပ်ချုပ်တဲ့တာဝန်သူယူသွားပြန်တော့ပေါ့เนาะယူသွားတဲ့အခါကြာတော့ तू ကဒီလောက်အုံကြွတောင်းဆိုထားတဲ့အခါကြာတော့မလွဲမရှောင်သာ ကဲခမားတို့ကဒါဆိုရင်တပါတီစနစ်မကြိုက်လားသူတို့ကလေဒီကြားကြိုက်လို့နော်စဲယုံမှာတော့တော်တော်အသက်လူနေရတဲ့အချိန်မှာအဲ့ဒါကိုဟိုဟိုနာတာရွှေလာဗလညာလာမေးရစွာမျိုးလို့နော်တော်တော်တလောက်ကြီးလှုပ်ထားတဲ့ဟာကိုခမားတို့သဘောကဘယ်လိုရှိလဲအေးဒီလိုသဘောမျိုးနဲ့ပါတီစုံကြိုက်တယ်လားမကြိုက်ဘူးလားဒါမေးရမြန်းနဲ့သိသေးတယ်တပါတီကြိုက်တယ်လားတို့ကတို့ဒီကြားထဲမှာလာပြီးတော့မေးမြန်းနဲ့သိသေးတယ်ဒါမှမဟုတ်နောက်ကြတော့တိတ်ပြီးတော့မေးလို့များလို့တော့ရမှာမဟုတ်ပါဘူးမထူးပါဘူးဒါလေးတော့အဲလှုပ်ပေးမှဖြစ်မှနဲ့တူရဲဆိုပြီးတော့နော် ပါတီစုံဒီမိုကရေစီဆိုတာလောက်တယ်လောက်တဲ့ခါမှာပါတီတွေထောင်းဝင်းပြေးတယ်ရေကဘဝချင်းပါတယ်အဲ့ဒီချိန်မှာအဲ့ဒီချိန်ခေတ်တည်းကပဲပါတီတွေထောင်းဝင်ပြေးတယ်ဗျကျွန်တော်တချို့ကိစ္စအတိတ်တည်းယူ ဒါပေမဲ့ကျွန်တော်တို့မိတ်ဆွေတွေတချို့လည်းကျွန်တော်တို့နိုင်ငံရေးစိတ်အဲဒီ88အချိန်နဲ့ဆိုပါတီထောင်ချင်တဲ့လူတွေအများเยอะဟိုလူကလာပြီးတော့ခင်ဗျားကိုဟိုဒူဂရကပြင်းမယ်စာသဖြင့်ပေါ့နော်ဒူဂရဆိုဟိုကြေးလဲကြေးနဲ့တောင်းရင်ဘာရအနာမနဲ့မရှိဘူးပေါ့ဗျာနော်အဲ့လိုဟာမျိုးတခုသူကြိုက်တာလုပ်လို့ရအောင်တော့ခေါ်ခေါ်တာပေါ့နော်ဒီလိုဟာမျိုးတွေလာလာပြေတို့ဒီလိုတွေရှိတယ်ရှိတဲ့အခါကျတော့ပါတီထောင်တဲ့လူတွေကအမေတော်တော်အခွင့်အရေးရနော်တယ်လီဖုန်းတွေပါတွေရတယ်ဗျာနောက်ဘာရီလည်းမသိတော်တော်ရတယ်ဗျာပါတီထောင်လို့ရှိရင်ရတယ်အခွင့်အရေးတွေက ဟိုမဆလာခက်ကလာတော့ဟိုခွဲတိုင်းရတယ်ဆိုအောင်မျိုးလိုရတယ်ဗျကျွန်တော်အသိန်းတစ်ခုသွားထောင်းနေမရဘူးပြအဲ့ချိန်ကပါတီမဟုတ်နိုင်ငံရေးပါတီထောင်းမယ်ခင်ဗျရွေးကောက်ပေါ်ဝင်ရမယ်ဒီလိုလာတာဟိုသူကစာချုပ်နဲ့လာတယ်ဆိုတော့သူလှုပ်တဲ့ထားတဲ့ဟာကြီးကိုဝင်ရမယ်ဝင်တော့ပါတီတွေအမြောက်အမြားကွဲပြဲသွားလိမ့်ကောင်းလိဆိုတဲ့သဘောမျိုးပေါ့နော်ဒါအားလုံးကလည်းဒီလိုဒီသဘောမျိုးအမြင်ရတယ်အဲ့တော့ပါတီထောင်းခြင်းရတယ်နောက်ကျပါတီတွေကိုပါတီကိုထိမ့်သိမ့်မဲ့ဥပဒေစီမင်းစီကတ်နေရှိတယ်ပါတီတွေအများကြီးပဲကျွန်တော်တို့စိုက်ခင်းကြီးချသလိုချလိုက် ပြေးတဲ့ခါကျတော့အဲ့ဒါကိုစိုက်ခင်းကြီးအဲရိတ်တယ်လို့ရိတ်ပလိုက်လို့လေရတယ်ပါတီတွေအများကြီးနေရကြတော့လောက်ထောင်းလိုက်တာပဲနောက်ပိုင်းကျတော့ဘယ်ဘယ်နှပါတီခြံလို့လက်အကုန်လုံးလက်ပြီးသွားတာပဲအသင်းတွေဆိုလို့ရှိရင်ကျွန်တော်တို့ဆက်လုပ်နေအောင်မဟုတ်ဘူးเนาะ civil society ကိုလုံးဝတူတောင်ခွင့်အဲ့အချင်းကမပေးဘူးပါတီပေးတယ်ကเนาะသူသူပုံတရားအဲ့ဒီကနေရွေးကောက်ဝဲလုပ်တယ်ရွေးကောက်ဝဲနိုင်မယ်ထင်လို့လှောက်တာပေါ့ဗျာเนาะဘယ်လိုကြောင့်ထင်သေးလဲတော့မသိဘူးเนาะ အဲ့တော့အဲကြရဲလှုပ်တယ်လှုပ်လှုပ်တဲ့ခါကျတော့အာလုံးသီးတဲ့တိုင်းအထူးပြောစရာမလိုဘူးခွက်ခွက်လန်အောင်ရှုံတယ်ရှုံတဲ့ခါကျမှသိတယ်အမေကို့အခြေအနေကိုယိမ့်ပြီးပြတော့ဟာဘယ်လိုဖြစ်သွားလဲဆိုပြီးတော့ဒါမှမဟုတ်ဓာတ်တော့လက်မခံနိုင်ဘူးနော်လက်မခံနိုင်ဘူးလက်မခံနိုင်ရင်ပွဲဖြတ်တာပဲဗျာဒါပဲနော်လက်မခံနိုင်ပဲသူနိုင်ရင်ဒီတိုင်းပဲဆက်သွားမယ်နော်မနိုင်ရင်ဖြတ်တယ်အဲအဲ့ဒီလိုနဲ့လှုပ်လိုက်တဲ့ခါကျတော့ကျွန်တော်190လောက်ကိုရောက်တဲ့ခါကျတော့ အဲ့ဒီရွေးကောက်ပွဲ90ရွေးကောက်ပွဲပြီးတဲ့နောက်မှပြန်ပြီးတော့ပြက်ပြတာတာပြန်ပြီးတော့ညီွင့်ပြီးပြောင်းကျွန်တော်တို့ဆက်ပြီးလှုပ်တာပေါ့ဗျာလှုပ်တော့ကျွန်တော်တို့ဒီမိုကရေစီဆိုတာဘာမှမရှိပါဘူး BBC ရေဒီယိုဖွင့်နှားထောင်ရင်ဖန်ခံရတာပဲเนาะသတ်သဖြင့်ပေါ့เนาะအဲ့ဒီလိုအနေထမ်းမျိုးတွေပေါ့เนาะအဲ့လိုနေလာခဲ့အာနေပြီးတော့ဘယ်လောက်ကြာသွားလဲ1988ကနေ2008เนาะကြာတယ်မှာရွေးကောက်ပွဲလေးဘာလို့လှုပ်တဲ့ဟာပြီးတဲ့နောက်2008ဆိုရင်ကျွန်တော်တို့နှစ်20ကြာသွားတယ်เนาะ နှစ်၂၀အဲ့ဒါဟာဒီမိုကရေစီစိတ်သွင်းတဲ့ကာလပေါ့ဗျာနော်ဒီမိုကရေစီစိတ်သွင်းတဲ့ကာလကြီးနှစ်၂၀ကြာခဲ့တယ်။အဲ့ဒီပြီးတဲ့ခါကြမှဒါကဘယ်လိုကြောက်မလဲဒါကဘယ်လိုကြောက်မလဲနော်ဒီတိုင်းကြီးပဲဆက်သွန်းနေတဲ့ခါကြတော့ယူနီဖောင်းတွေပဲဟောင်းလာလို့လားပါလားနော်ဒါကဒါဘယ်လိုကြောက်မလဲဆိုပြီးဒီခါလို့တော့ပေါ့ဗျာ น่ะตะหนี้ตะผုန်จันทร์ซีเราด่านะปะทะทฤษฎีเนี่ยก็อะหมายอยู่แบบว่าจ้องเปียงนะดิไดนเนี่ยยาตาแบบตูว่าจ้องเปียงกันเลยสรึกาจ้ะรอไอ้การจ้ะรอตูရှိတယ်ตูအဖွဲကြီးရှိတယ်အဲ့တော့စဉ်းစားတဲ့ခါကျအဖွဲကြီးကိုစဉ်းစားရင်မျိုးတစ်ပုံရှိတယ်တယောက်แท้ကိုစဉ်းစားတဲ့ခါလဲရှိတယ်အဲ့ဒီဘောင်မူတီးပြီးတော့ theory တွေအများကြီးရှိတယ်ဒီဟာအကြောင်းပြုပြီးတော့ကြောင်းနေပေါ့เนาะဒါကြောင့်မို့လို့ဟိုအာနာရှင်စနစ်มาတော့နောက်ဆုံးအဖွဲอ่ะဘလောက်ွဲကြီးကြီးနောက်တယောက်แท้อ่ะဆုံးပြတ်တာပါပဲဒီပုဂ္ဂိုလ်ကြီးရဲ့ เออตะชู่ก็တော့อเหมอเหมบาญญาณนั้นแล้วเปียวฤธานแล้วจ้าเลยเปียเนาะไอ้คาจ้าတော့ตูอ่ะเวทุด้วยเหมญินแล้วก็ไม่รู้ตูอ่ะเปียงเนี่ยดีแล้วเปียงไว้ปงตระนนี้ฉะไปกูเราเปียงน่ะก็แล้วเนาะ2090ยวยกกเว่สู้ฐะหลุดแต่คาจ้าတော့1990ยวยกกเว่อีสู้วารีทงยวยกกเว่อีสู้หลบฤ้อเยเยเล่ๆมิมิยาๆอะลิงขันท้าได้เราเราต้ายปีอ่ะเนาะต้ายปีเยปาร์ตี้ภွဲซีดิฮะ ဒီ2010ရွေးကောက်ပွဲဆိုတဲ့ဟာကိုပြောကြကဘယ်သူ ਐ ယုံမလဲဗျနော်ဘယ်သူ ਐ ယုံမလဲဝင်ပြီးတော့တွားပြီးရွေးခံလို့ရှိရင်เนาะကြိန်3ဆားလို့ဟုတ်နှစ်ကြိန်ဆားလို့ဇနွယ်ကိမ်းမသိဘူးဆိုတဲ့ဟာမျိုးလို့ဖြစ်မှာပေါ့เนาะဆိုတော့အဲ့ဒါနဲ့မဝင်ကြဘူးပါညာဖြစ်တယ်ပေါ့เนาะဖြစ်တယ်ဒီအခါကျတော့မဝင်ရင်လည်းကောင်းတယ်မဝင်တဲ့အခါကျတယောက်တစ်ပြိုင်တဲ့အခါကျတော့တေချာပေါက်နိုင်သွားတယ်ဟမ်အဲ့ဒီအခါကျတော့နေ့20ကြာပြီးတဲ့အခါမှာទីသွားပြီး ၉၀တုန်းကရှုံတယ်မရှုံအောင်မလုပ်ပြိုင်မလဲ။ကျန်တဲ့လူတွေကွန်ဖရင့်နဲ့ခုတယောက်တည်းပြိုင်ပြိုင်နေနေပြိုင်လိုက်တဲ့ခါကျတော့နိုင်သွားနိုင်သွားပြီတဲ့ခါကျနေ ऊं ကတို့လည်းကျင်းနေအောင်နည်းပွားပေးလိုက်အောင်နော်ဆိုတော့ပွားဘူးလေလူတွေပဲဒီမိုကရေစီဆိုအင်ကလူးစစ်အင်ကလူးစစ်ကမ္ဘာရောဟိုလူဒီလူတွေဘေးဖယ်ထားတယ်အဲ့တော့ ਨੇ ပွားပါစီဆိုဟာပွားပွားညားထိုင်နေစဉ်းစားထားပြီးသားနော် ငါတို့ကအကုန်လုံးယူထားပြီးပြီယူထားပြီးဒီကဝင်ကြီးဖြစ်သွားတဲ့လူတွေနေရာလွတ်နေရာလန့်လတ်သွားလိမ့်မယ်အဲ့ခါကျတော့အဲ့ဒါသူတို့နည်းပွားပြလိုက်မယ်နော်ဂျားပြရွေးကောက်ပွဲနော်ဂျားပြရွေးကောက်ပွဲကိုလုတ်ပြီးတဲ့ခါကျတော့ဂျားပြရွေးကောက်ပွဲဝင်ဖို့တည်းချော့ခေါ်တာပေါ့ဗျာနော်အလုံးနဲ့တည်ပါတယ်နော်ဂျားပြရွေးကောက်ပွဲတွေတွေလုတ်ဖို့တည်းဝင်ဝင်ရပါဝင်မှာပဲဒါဒါကြီးက credible ဖြစ်မယ်ဆိုတော့ ชกขอเรชกขอแค่อาหลงติ infinite, infinite ๋วไปได้ฎบ2บาริต้วยย้ายหาวกะโกจองซ้ําปုံในบาเนี่ยเนาะไอ้โหลฎบย้ายถ่ายไปแล้วสิดาเวเนาะเอชกขอล่ะพี่อกูจาเรามาเดี๋ยวเราสู่ตอภีสวามิอกูเปียวลุ่ผิดลาไปบ่เนาะฮะดีใจแปอยู่กั้วเวซูรากดีอาณาอวนไหวบ่เปียอาณาตะเกยရှိတဲ့နေญาတော့หมုပ်เบี้ยนานีนาบ่คอเรด่าหลอกมาเนาะดี အနအရှောပကွင့်နေလို့တိုက်ခတ်နေပါပါရဲကတို့တွေအကုန်လုံးပါအတူတူလုံနေကြတာဆိုတဲ့သဘောမျိုးဖြစ်အောင်ဒါလှုပ်ရအောင်ပါနော်လှုပ်ပြတော့အောက်မြတ်ပါတယ်နော်အောက်မြတ်ပါတယ်ဒါပေမဲ့လို့ခက်တာကဒီလူတွေကလူတွေပဲနော်နိုင်ငံရေးပါတီလှုပ်နေပုံကိုပြီးတော့တော့လူသေးတယ်နော်အဲ့ဒီကကြတော့ခင်မယားကကြွလို့ခေါ်လာတယ်ဟဲအဲ့နာမပဲကြွထိုင်ခိုင်းထားလို့မရမလဲ ไปผิดมั้ยเค้าไม่เอาซะตรงอะบะหลุๆเลิกเหมือนซุปก็ขอละเเล้วไอ้เหรอบะหลุๆผิดหรอเสร็จลุบะเสร็จแขนจะรอสแกนอ่ะပြောกินตลุไม่ပြောกินตลุๆเนาะไอ้ดิเน่ไม่อาดีตลุๆเนาะอะลุไม่ส่งนูบะบาญ่าเสร็จหาเมือลุบเนาะไอ้เหรอไอ้ดิโลล้วยส่งเงินญาติผู้ด้วยเปะตะซาซาเอ่อตองเนี่ยไม่รู้ลุสาตพินดิโลดิตะโจอะเลยบอกดาซอราชิเดะเนี่ยตะจิงตัวเปียวยุงเน่เลขกันเงินละกันบะบะย่ะดาไม่ชั่วแหวนเน่คณะคณะเปียววะเมซอรอฮา လူဘယ <laughs> ်လို့စားရအောင်မလဲဆိုအောင်မျိုးလို့ဒါပြောရမှာဖြစ်နော်အဲ့တော့ကဆိုတော့အကူကအင်တီထရောက်နေပေါ်ပဲရောက်တော့အကူကြမှာတကစဉ်းစားရတယ်စောစောကတော့ဟုတ်တယ်လို့လည်းပါလို့ရှိတယ်။ဘာကြီးနဲ့တူတယ်လဲဆိုတော့တောင်းထဲရရှိတဲ့လူတွေအကုန်ထုတ်လာတယ်နော်။အပြင်ရောက်နေလူတွေလည်းငိုင်ဘာညာရင်းနဲ့စကားပြောဘာလို့ညာလို့ဟာကြီးကြီးပဲကျွန်တော်ခက်စောစောတည်းစဉ်းစားဒါကြီးကဘာကြီးနဲ့တူနေတယ်လဲဆိုရင် ကျွန်တော်တို့ဇက်ကြီးပေါ့ဗျာဆိုတော့မြမပြေနိုင်ငံကြီးဇက်တွဲကြီးဇလံတွဲကြီးကခုံပြီးသွားလို့နှစ်ပေါင်း၄၅၆ဆိုကခုံပြီးသွားလို့အခုပွဲပြီပြီဆိုရက်ခံမြို့မှာစင်ပေါ်တက်ပြီးတော့เนาะတေးဥဆောင်တဲ့အကောင်လုံးစင်ပေါ်တက်လာပြီးပရိသတ်ကိုအယုဒီပြုတ်လာတန်းစီတဲ့သဘောမျိုးเนาะအခုအကောင်လုံးရောက်နေပြီเนาะအကောင်လုံးနိုင်ငံကြီးစင်မြင့်ပေါ်ရောက်တဲ့လူယောက်စင်မြင့်နားရောက်တဲ့အနည်းဝင်းချင်မှရောက်ရောက်နေကြပြီဗျာအများကြီးပဲရောက်နေပြီเนาะအကောင်လုံးရောက်နေပြီ အရင်ကကြည်လောက်ခဲ့တဲ့လူတွေရောဟိုဘာညာဟိုစိန်ကောင်းလောက်တဲ့လူတွေရောဓမြောက်လောက်တဲ့လူတွေရောဟုတ်လားပလေးလောက်တဲ့လူတွေရောရှိသမျှအကုန်လုံးဒီမှာတန်းစီနေပြီလေအခုဒီဒီအနေထားရှိနေအခုကအခု2014နိုင်ငံရေးအခင်းအကျင်းဘာညာနဲ့လူတွေကပြောကြဆိုကြမေးကြတယ်အခုအဲ့လိုနေထားရှိတယ်အဲ့ကကြာတော့အဲ့လူတွေဘာလို့ကြတ်မလဲဆိုတဲ့ပြဿနာရှိတယ်နော်ဘာလို့ကြတ်မလဲနော်နိုင်ငံရေးသမားတွေပြင်ရလာတဲ့နိုင်ငံရေးသမားတွေနော်ထောင်ထဲကထွက်လာတဲ့နိုင်ငံရေးသမားတွေလွတ်တော်တွေရောက်တဲ့နိုင်ငံရေးသမားတွေ နော်အပြင်းမရှိနဲ့ဂျန်တဲ့ပါတီလို့မခေါ်ဘဲနဲ့စူစီနေတဲ့ပုဂ္ဂိုလ်တွေဘာလုပ်မလဲဆိုတဲ့အခါကျတော့ကျွန်တော်တို့အဲ့ဒီပြီးခဲ့တဲ့လအတိုင်းอ่ะစုနေဘွားတခုလုပ်တယ်2014အခင်းအကျင်းများနဲ့ဘာစိန်ခေါ်မှုများဆိုတဲ့ဥစ္စာ2015မှာဗါရီခင်းတယ်လေအဲ့တော့ကျွန်တော်ကတော့ပြောတယ်2014မှာအစိုးရခင်းထားတာနှစ်ခုရှိတယ်ခင်းကျင်ထားတာနော်သူကတွတ်တော်ကနေပြီးတော့ဖွဲ့စည်းပုံပြင်ဆင်ရေးဆိုတဲ့အတခုလုပ်ထားတယ်အပြင်းဘက်က ပြေခရရစေးငညာရေးစုနုဘဲဘာညာဆိုတာဤတခုလို့ထားတယ်အဲ့ဒီခင်ကျင်ထားတာတွေเนาะတချို့ပုံပ꼴တွေရဲစကားနဲ့ဆိုလို့ပြောမှာစောစာုပ်တွေဖတ်ပြီးတော့ဒီခါကလေးဘယ်လိုစာုပ်တွေဖတ်ပြီးတော့ဘယ်လိုစဉ်းစားသလဲမသိအဲ့ဒီပ꼴တွေပြောရဲစကားဆိုတော့ဒါပေးထချက်เนาะပေးထချက်နိုင်ငံရေးကိုဟိုကျွန်တော်တို့ဟိုအဲဒါလို့ဂျီအိုမက်ထရီတွေ့တယ်လို့ပေးထချက်เนาะပေးထချက်တော့ပေးထတာဒီနှစ်ခုပ်ပေးထတယ်အဲ့ဒီအတိုင်းလိုက်သွားလို့ရှင့်အဲ့ဒီပေးထချက်နဲ့တွေ့ရင်ခင်ဗျားတို့သူ န <inaudible> <wai> ောက <conclusions> ်က <Aristotle> ျ <several children> ေ <tidak> ာမှာသူ့မှာအဖြေသေးတာရှိရှည်အဲ့ဒီအဖြေတိုင်းမထွက်လိုက်မယ်ဟမ်ဟမ်အဲ့တော့နိုင်ငံရေးမှာပေးထားချက် तू ပေးထားချက်ရှိရဆိုကိုကလည်းပေးထားချက်မပေးမနိုင်ခင်ဗျာကိုနော် तू ကခင်းကျင်းတယ်ဒီလိုခင်းကျင်းတယ်ဆိုကိုကဘယ်လိုခင်းကျင်းမလဲတန်းနိုင်ငံရေးပါတီပါတီဒီလွတ်လပ်စွာနိုင်ငံရေးအင်အားစုရှင်ပြိုင်တဲ့ကိစ္စပဲစွတ်စွတ်အင်အားစုကြီးအားလုံးတွေကျွန်တော်စွတ်စွတ်ပြောဆိုတန်းစီတဲ့အင်အားစုကြီးအားလုံးသူ့စုနဲ့သူ့စုနဲ့သူကလည်းသူရှိနေကြတယ်ကိုအစီစဉ်ကိုခင်းကျင်းတဲ့ကို ဘာဖြစ်မလဲကိုဘာလို့ကျင့်တယ်လဲအဲ့ဒါကိုလုံမလာဖြစ်မဲ့သဘောရှိတယ်เนาะအဲ့တော့ထားပါတော့ဒီမှာကောင်းစင်ကအခုအခုကကျွန်တော်ကဒီကနေ့ပုံကဒီမိုကရေစီဘယ်လောက်ရှိတယ်လဲเนาะဘယ်လောက်ရှိတယ်ခုနကအကုံလုံးထွက်လာနေတဲ့အတွက်ကြောင့်ဒီတိုင်းပြည်ကြီးကသာယာစိုးပြေနေတယ်လို့ထင်ရတယ်ဝါပြောတော့မဟုတ်ဘူးเนาะဝါပြောမဖြစ်ဘူးအမှန်ကအကုံလုံးဆင်ပြေနေပြီဆန္ဒပြဖို့ဆိုရင်လဲတောင်းလိုက်ပလိုက်ဆန္ဒပြဝင်ဖမ်းမဲ့လူစီမှာတွားပြီးတော့ကွန်ပြူကျက်တွားတောင်းတွားတောင်းပြီးတော့အဲ့ခါကျတော့เนาะ ပြေရခပိမပြေရခပိဖန်းလိုက်ပြန်လှုပ်လိုက်ဘာညာစသဖြင့်အဲ့လိုတွေနော်ဟိုဖန်းတဲ့ဖွယ်ရေလှုပ်ဖို့လှုပ်ထားတဲ့ဖွယ်ရေစသဖြင့်ဒီလိုနဲ့လောလောဆယ်ပတ်ချလဲနေအဲ့တော့ဒီမိုကရေစီဘယ်လောက်ရှိသလဲတားတဲ့အကုံလုံးဒီအခုအခါမှာဘာဖြစ်နေမှန်းမသိဘူးတားအကုံလုံးဟာအဲကျွန်တော်တို့အရေးအကြောင်းဒီဘာ illusion စီလို့ပြောမလားဒီနော်ကျွန်တော်တို့တန်လျက်တွေလို့ဟိုကဟိုရေလှုပ်လှုပ်ဘာလှုပ်လှုပ်ထင်ရတယ်ပြေးသွားလို့ရှိရင်ဟာကြောက်စီခဲပဲရှိတယ်ဒီလိုဟာမျိုးလည်းဖြစ်ရင်ဖြစ်တယ်နော် အခုကတော့အဲ့ဓာတွေကတော့အခုကအများကြီးရှိနေရှိနေတကယ်တည်းကဒီမိုကရေစီဘယ်လောက်ရှိတယ်လဲဆိုတော့ဘယ်မှသွားကြည့်ရမလို့ဆိုခင်အခုကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံ2008ဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုထေချာဖတ်ကြည့်လို့ရှိရင်သိတယ်လူတိုင်းသိနိုင်တယ်နော်ဒီဖွဲ့စည်းပုံရှိနေသေးရတော့မရဘူးဒါကျွန်တော်ဒီမှာ3 3ចောင်းရေးထားတယ်မလို့အောက်ကနှခုက2008ဖွဲ့စည်းပုံ ਨੇ ဆက်ဆက်ပြီးကျွန်တော်ပြောနေတာ2008ဖွဲ့စည်းပုံ ਨੇ မှာ ကျွန်တော်တို့ဒီမိုကရေစီဆိုရင်ဒီမိုကရေစီဒီကနေ့ဘယ်လောက်ရှိတယ်လေပြောမစို့ဒီမိုကရေစီဆိုရင်ဘာရှိရမလဲဆိုတော့ဒီမိုကရေစီဆိုရင်ဒီတိုင်းပြည်ကနေတဲ့လူတွေလွတ်လပ်မှုရှိရလိမ့်မယ်လွတ်လပ်မှုဆိုတာဒီဟိုပြည်မှပြည်သူရဲ့ယာပိုင်권တွေလွတ်လပ်ခွင့်တွေစသဖြင့်ဒါတွေအကုန်လုံးရှိရလိမ့်မယ်လွတ်လပ်စွာပြောဆိုခွင့်យေတာခွင့်စီတန်းလှဲ့လှဲ့ခွင့်ဘာခွင့်ကိုစသဖြင့်ပေါ့ဗျအများကြီးရှိပါတယ်နော်ဒီလွတ်လပ်ခွင့်တွေရရလိမ့်မယ်ပြီးရနောက်နိုင်ငံလူမျိုးများမှုရှိရလိမ့်မယ်ပြီးရနောက်တိုင်းပြည်ရဲ့မှာတရားမျှတမှုရှိရလိမ့်မယ် အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေသွားကြည့်လိုက်တခါလွတ်လပ်မှုနဲ့ပတ်သက်တဲ့ဟာတွေဖော်ပြထားတာရှိပါတယ်။เนาะနိုင်ငံသားစူဝဲခွင့်စီတန်းလှည့်လှည့်ခွင့်၊ဗားခွင့်ညာခွင့်စသရာတွေရှိတယ်။ဒါမို့လို့အခုဟာရတယ်လို့မရတယ်လို့ねအဲ့တော့ပုံမှန်68လို့နာမည်ကြီးနေတဲ့ဟာเนาะဒါနိုင်ငံစုစီဥပဒေရဲ့အထက်ကပုံမှန်68ပေါ့เนาะအဲ့ဒီဟာနဲ့တွင်ပြန်ပြန်ပြီတော့စပန်း။ဆိုတော့မနေ့တနေ့ပြီးခဲ့တဲ့အဲတပတ်လောက်ကကျွန်တော်တို့လဲဝဲမှာဟောစာပေဟောပြောွဲသွားလို့တယ်။စာပေဟောပြောွဲလဲခွင့်ပြုချက်တင်တဲ့ခံမှာမပေးဘူး။ နော်စားပိဟောပြောဖို့ခွန်ပြကြချာမပေးနိုင်ဘူးညနေဟောပြောမှာ9နာရီထိုးနေပြီကွန်ပြူတာမပေးသေးဘူးတဲ့မပေးသေးတဲ့ခါကျတော့အဲတာဝန်ခံပြီးတော့လုတ်ထားတဲ့လူတွေကတုံမနေရာထိုင်ခင်းအောင်ဘောင်းညောင်းနေရာလည်းမရလို့ဟိုခြံတစ်ခုကိုရှင်းပြီးတော့မန္တလေးဘက်တွေထိုးပြီးတော့သူကလုတ်ထားနေတော်တော်လုတ်ထားပြီးဘူးတည်းတည်းမပေးသေးဘူးမပေးသေးတော့သွားပြောတယ်ခန်းကမပေးရင်လည်းကျွန်တော်တို့ကလောက်ရအောင်မယ်လောက်လို့ရှိရင်တည်းအဲ့ဒါဗာနဲ့ညှိစွန့်နေပဲတဲ့ညှိရင်ခင်ဗျဘာဘယ်လောက်ထောင်ဘယ်လောက်ကြာမလဲတနည်းလို့ပြောတယ်အေးတနည်းဆိုအေးပြီးရောဗျာ365ရက်ပဲရတယ်ကျွန်တော်လုတ်လိုက်မယ်ကျွန်တော်နော် နော်အဲ့ကြကြတော့တကယ်လုံးမဆိုပြီးတော့ပြောဆိုပြီးပြန်လာပြီးရှောက်ပြီးတော့တန်ချက်စက်တွေနဲ့အကျညာပညာကြတော့နောက်တော့မှဒီလိုလည်းမဟုတ်ပါဘူးညာဘာညာဆိုပြီးတော့ကျွန်တော်တို့ဟိုကနေဘယ်လိုဘာညာဆိုပြီးတော့ကွန်ပြူတာပြီးတယ်ဒါပြီးခဲ့တဲ့တစ်ပတ်လောက်ကမှနော်ကျွန်တော်တို့လဲဝေးมาနော်နေပြီးတော့ကောင်းစီတို့ဘာလို့ဆိုတဲ့နေရာရင်းတဲ့နေရာနိုင်မှာဖြစ်နေတော်တော်နေရာမဟုတ်ဘူးနော်အဲ့နေရာမျိုးကအဲ့လိုဖြစ်တာဆိုတော့လွတ်လပ်ခွင့်ကျွန်တော်တို့စာပေဟောပြောပွဲကိုရင်းစုစီဥပဒေနဲ့အေးအေးယူမယ်ဆိုတော့ น้องสับหอบจัวเวอจเนาะยูยนั่แลญิญั่ซุเวควินสีตั้นแลเลควินบาญ่าบาญ่าซ้ําทะเมนบ่เปอบะเนาะ damage ตูก็တော့ဒီมาลูซู้ละเปอบะลูซู้ยินตูก็ซ้นจ้วยဖြิဖြิบาဖြิญั่ဖြิอကงလုံးว่าဒီဥเรนเนี่ยญิတော့ญิเลยเปรียนသိอ่ะซ้นจ้วยแจกกินมาทายเนาะเข้าดล่ะบ่ดีเหมีย้อั๊วดล่ะบ่ดีฮะท่าบ่တော့เปอบะซ้นจ้วยมาแล้วเว่ရှိတော့ရှိတယ်ตูซ้นจ้วยสู่บากะจ่าลงရှိจเนาะซ้นจ้วยสู่ตะคู่ဖြิญําบ่เนาะดูโลရှိပါတယ်จเนาะอิญเนาะกวนลงตั้ดแสยหมองอุตไอ้หลูเว่เปอเลิตะคู่หลุด အဲ့ဒါဒီလိုစွန်းတော်အရင်ကြွေးလို့မရဘူး။ဟုတ်။ဆိုတော့လွတ်လပ်ခွင့်နေမှာအဲ့အနေသားရရှိတယ်ဒီဘွားစိပုံချင်းနေ။အဲဥပဒေမှာတเจ้าတော့ပါတယ်။ဒါပေမဲ့အဲ့ဒါကိုကြာကြာနနာဖွင့်ဆိုထားတဲ့နော်အကာအကွယ်ပေးထားတဲ့လွတ်လပ်ခွင့်ဒီသူမြန်ပြည်သူရပိုင်ခွင့်လွတ်လပ်ခွင့်များ ਨੇ ပတ်သက်တဲ့ဥပဒေကြာကြာနနာမရှိသေးဘူး။ပြီးတော့နောက်တိစဲဥပဒေဆိုတဲ့ဟာရှိတယ်ဗျာ။ဒါတွေအများကြီးဒါတွေကိုအဲ့ဒါတွေကမဟုတ်မှန်သိရတဲ့တိုင်ထားတော့ဗျာဒီအချိန်မှာနော်အင်္ဂလိပ်ခေတ်ကဥပဒေကနေစပြီးတော့ဟိုဒီလို ဖွဲစည်းပုံခြံရုံလိုမညင်ညွတ်တဲ့ဥပဒေတွေပေါ့နော်မညင်ညွတ်တဲ့ဥပဒေတွေမညင်ညွတ်ဘဲကောက်ပြီးတော့ဖမ်းတာပဲကเนาะအဲ့တော့ကဒါဥပဒေပိုင်းရောက်တော့ဆရာငွန်ကွန်ဒီနောက်ကြတော့သူပြောရင်လျော့ပါလိမ့်မယ်เนาะအဲ့တော့အဲ့ဒါကြီးကမရှိသိမ့်ဘူးမရှိသိမ့်မှန်သိရဲ့တဲ့အတန်းနဲ့တရားသူကြီးကလည်းဒါဖွဲစည်းပုံနဲ့မညင်ညွတ်မှန်သိရဲ့တဲ့အတိုင်းနဲ့ဖမ်းပြီးတော့ဘညာလို့နောက်မှဟိုဘယ်ရောက်မခဲရခုံရုံးကိုလျှောက်ဖို့တို့ဘားရုံညာတို့ပေါ့ဗျာဒါကဒါပြောတာရှိပါတဲ့ဒါပေါ်တော့ ဒုဏခွင့်ကအဲ့လိုနေထိုင်မှရှိတယ်ပြီးတော့ဒန်းတူညီမြမှုဒန်းတူညီမြမှုကိုဒီဘောစီဘောနဲ့တွားကြည့်လိုက်လို့ရှိမြားဒန်းတူညီမြလားမညီမြလားအများကြီးပဲကျန်တဲ့လူတွေကျရွေးကောက်ပွဲဝင်ရတယ်ဗျဝင်မှတော်တော်လေးရောက်တယ်မဝင်မနဲ့လာကြဗျထိုင်နေတယ်နော်ဒါမညီမြတဲ့အချက်ကသဘောကတော့နော်ပြီးရနောက်အများကြီးရှိပါတယ်အများကြီးရှိပါတယ်ဘယ်သူတွေကျမပါလို့ပါမလဲအိုးဥပ္ပဒေပြုမှနိုင်အုပ်ချုပ်ရေးမှနိုင်တရားစီရင်ရေးမှနိုင်သုံးခုအပြန်လန်ထိန်းကျောင်းခြင်းကတယောက်တည်းအာဏာတစ်ိတ်သုံးသွားမှာစိုးလို့ အဲ့ဒီမနိုင်ကြတော့ဘလူကမှထိုင်လို့မလဲမရဘယ်နာနေမှလည်းမသိဘူးနော်ဒီလိုသဘောမျိုးရှိတယ်နော်ဥမာကူဒီမှာတိုင်းဒီဖွဲ့စည်းပုံထဲမှာဆိုလို့ရှိရင်ဒီအုပ်ချုပ်ရေးဥပဒေပြည်တရားစီရင်ရေးတွေထက်ပိုးပြီးတော့အနာကြီးမှထင်းနှရှားအားလုံးနဲ့သိပါရတယ်နော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီဆိုတဲ့အဖွဲ့တော်ပဲရှိတယ်နော်ဒီထဲမှာလည်းအဲ့ဒီဟိုတီသူရွေးကောက်တင်မြောက်တာမဟုတ်တဲ့လူတွေကအမ yaşı ပဲနေရယူထားရဆိုတော့မဲခွဲရင်သူအများရနိုင်ထားပါတော့မဲလေခွဲချင်မှခွဲမှာပါနော်အဲ့တော့အဲ့ဒီသဘောရှိတယ် အဲ့တော့ကျွန်တော်တို့တော့မေးကြည့်တယ်အဲ့ဒီဖွဲ့ကဘယ်နှားရုံးထိုင်တယ်လဲနော်ကျွန်တော်က never သိကြတယ်ဗောနော်ဇာနေစင်းသမားဆိုအဲ့ဒီဖွဲ့ကဘယ်နှားရုံးထိုင်တယ်လဲဗျာဘယ်သူကရုံးဖွဲ့မှုလို့ဘာလို့ဘလူတွေဘလူရှိတယ်လဲ never ကျွန်တော်သိကြတယ်ပြုကြတယ်ရှိရင်မေးမယ်ညမ်းမယ်ဆိုဘသူမေးလို့ရမလဲမေးမြန်းကြည့်ကြအဲ့ဒီဖွဲ့ကဘယ်နှားရှိမှတော်တော်များများကျွန်တော်မေးကြည့်တယ်တော့တော်တော်လေးတော့အထက်ထိပ်ရောက်လာနေပြီမသိဘူးဗျာတရားမသိဘူးဆရာ transparency မရှိဘူးဗောနော်ဒါကတော့ထားပါတော့အဲ့တော့အဲ့ဒီလို check and balance ကနေကင်းလွနေတယ် အမျိုးရှိတယ်နော်ဒီလိုလုံနေတာ hari ရှိတယ်ဆိုတော့ထပ်ပေါ်တော့သဘောတော့ดမ်းမတူဘူးပေါ့ဗျာဒီအဲထဲမှာဟိုအရင်နှုံးကတော့အိန္ဒိယမှာရှိတုန်းအောင်ဆိုဇက်ခွဲထားတာရှိတယ်နော်ဗြမဏရဘာယညာစသဖြင့်ခွဲထားတယ်ဆိုမျိုးလို့အခုကျွန်တော်တို့စီမှာလည်းဒီလိုဇက်ခွဲထားတဲ့သဘောမျိုးဖြစ်နေတယ်နော်အယတ္တနဲ့အဲ့ဒီလိုပုံပ꼴နေရတာမတူဇက်နှိမ့်နဲ့ဇက်မြင့်လို့ဒီလိုဖြစ်နေတယ်ဆိုတော့ဓာတ်နှူညီများမှုကမရှိဘူးဓာတ်နှူညီများမှုမရှိတဲ့နောက်တော့တရားမျှတရလို့ပဲပြောလို့ရအောင်လေဗျာသဘောတော့နော် အဲ့တော့ပေါ်စည်းပုံအခုဒီခြေခံဥပဒေအရဆိုကျွန်တော်တို့ဒီသုံးခု ਨੇ မညင်းညော့ဘူးဒီသုံးခုကဘာလဲဆိုတော့ကပားမှပြောနေတဲ့လောကပါလာတရားဆိုတဲ့ဥစ္စာပဲเนาะလွတ်လပ်ခြင်းတန်းတူညီခြင်းတရားမြတ်တိုင်းဆိုလောကပါလာတရားဒီမိုကရေစီနိုင်ငံဆိုတာအဲ့ဒီလောကပါလာတရားထွန်းကားတဲ့တိုင်းပြည်ကျွန်တော်တို့မှအဲ့ဒီသုံးခုစလုံးကအင်းတော်တော် ਨੇ တယ်เนาะဘလို့ ਨੇ တယ်လဲဆိုတော့တေချာတွတ်ကြည့်မှသိမှာเนาะတွတ်ကြည့်မှဆိုရင်တော့ကပားမှနိုင်ငံတကာကဟိုတိုင်းနိုင်ငံရရှိပါဦးလေ အဘဘာနိုင်ငံပေါင်း192နိုင်ငံမှာဘာမှဘယ်လောက်ရှိသလဲဆိုရင်ကျွန်တော်တို့ကနည်းနည်းနှဲပါတယ်ကျွန်တော်တို့ကနော်ကျွန်တော်ကနှိမ့်လိမ်ချာချာအောက်ချိန်ပါပဲနေတယ်ကျွန်တော်တို့များဆိုတော့နောက်တစ်ခုကပြည်သူကိုယ်စားလှယ်တွေအာဏာရရှိမှုအခြေအနေဆိုပြီးရေးထားတာင ूण ာဟန်ပါပဲပြည်သူကိုယ်စားလှယ်ဆိုတာကျွန်တော်တို့ရွေးကောက်လိုက်တဲ့ပုံစံတွေရွေးကောက်လိုက်တဲ့ပုံစံတွေဒီတွတ်တော်နေရ100နေရထက်မှာ85နေရပဲကျွန်တော်တို့ကရွေးလို့ရတယ်ကျန်တဲ့25တူပါသူရှိပြီးသားဖြစ်နေတယ်နော် ရှိပိတာဖြစ်နေတယ်ပြီးရဲ့နောက်အုတ်ချွေးဘိုင်းကိုသွားတဲ့အခါကြာတော့လဲအုတ်ချွေးမှာစောစောဟပြောခဲ့တဲ့ဘယင်ကံကယူထားတဲ့နေရာတွေเนาะအခုတော့ဘယင်ကံမဟုတ်ဘော့ဗျာเนาะယူထားတဲ့နေရာတွေကငါွယ်ရေးယူထားတယ်ကြီးတဲလေးယူထားတယ်เนาะကြီးတဲလေးကြီးတဲဆိုတော့အောက်မှာရဲရှိတယ်เนาะအဲ့တော့တတ်မတော်လဲရှိတယ်ရဲလဲရှိတယ် ကျန်တဲ့လက်နဲ့ไก่အားလုံးဆိုတော့တခြားလက်နဲ့ไก่ဗမာရှင်သေးတယ်မဟုတ်ဘူးအဲရှင်တဲ့ဟာဒီအားလုံးဟာအရင်ရဲ့အောက်မှာရှိတယ်ပြီးတော့เนဆက်တွေသာတိုင်းရင်သားများ ਨੇ ပတ်သက်တဲ့အရေးကိစ္စဒါတွေယူထားတယ်ယူထားတဲ့ခါကျတော့ကျွန်တော်တို့ဤသူကိုယ်စားလှယ်တွေကတကယ်အာဏာရလို့ခက်ဆော့ဆော့ကျွန်တော်ပြောသလိုအစိုးရဖွဲ့တော်ကဤတဲ့အရေးကိစ္စဤတဲ့ရလောက်ထားတဲ့ကိစ္စတွေ ਨੇ တာမှာမဟုတ်ပဲကျွန်တော်တို့ဒီဆော့ဆော့ပြောငင်းချမ်းစွာစုဝေးကွင်းဘာကွင်းညာကွင်းစသဖြင့်အဲ့ဒါတွေအကုန်လုံးကအဲ့ဒီဟာတွေနဲ့ပဲဆိုင်တာပဲเนาะ အဲ့တော့သူတို့ကိုအခုလူတူကလည်းရွေးကောက်တင်ပြောင်းလိုက်တဲ့အစိုးရသည်ဒါကိုကျွန်တော်မို့လို့မရဘူး။ဟုတ်ခက်ဆောဆောကပြောတယ်တမရဟိကအာအပြိခက်ဘာညာမလုပ်ပါနဲ့လို့ပြောမလို့ပြည်တာပဲဆိုတဲ့ဟာမျိုးတွေကနော်။သူကလည်းအမှန်ကပြောောသလားမပြောလားမသိဘူး။တွားပြောရင်ခမည်းကိစ္စလားလို့သားပါတော့ဗျာတို့ချင်းရောရူသေးဆက်ဆိုင်ဆက်ဆိုင်ပေါ့နော်။ကျွန်တော်တို့ जान တဲ့လူကြတော့ဒါခမည်းကလည်းမဆန်လို့တော့ကျွန်တော်ဌာနလေကျွန်တော်လုပ်ငန်းလိုပြောမှာပေါ့။ဟုတ်တယ်မလား။ဘယ်ပြောလို့ရမလဲ။ဆိုတော့ခင်ဗျာအဲ့ဒီလိုလာလို့ရှိရင် ခင်အဖြစ်ခင်ရစဲတို့ဘာလို့ငိမ့်ညာရေးဆွံ့ရတာတို့ဘာလို့ညာတို့ကိစ္စမျိုးကဒီလူတို့ကရွေးလိုက်တဲ့အစိုးရဟာဘာမှရောဝင်စုံဝင်ရှိမှာမဟုတ်ဘူးသူကလည်းသွားပြီးတော့ကျွန်တော်တို့အဲ့ဒါလုံအောင်ကောင်းမှန်တဲ့တူတက်ကဘာညာဒါလုတ်ပါအောင်လို့အစရင်ခံရတဲ့သဘောမျိုးပဲရှိပါနော်ဆိုတော့ကကျွန်တော်တို့အခြေအနေကတော့အဲ့လောက်ပဲရှိတယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့ကျွန်တော်တိုင်းပြည်မှာအဲ့တော့တကယ်စစ်မှန်တဲ့ဒီမိုကရေစီပေါ်ပေါက်ဖို့ဆိုလို့ရှိရင်မဖြစ်မလို့ဆိုတော့ ဒီကနေ့အချိန်ပေါ့နော်ဒီကနေ့အချိန်မှာစောစောကပြောတယ်ကျွန်တော်မြင်အောင်ထားလာဆိုစင်ပေါ်တက်လာဒီစင်လောင်းနေမဆိုင်အောင်ပေါ့ဗျာနော်အများကြီးရှိပါတယ်ဖွဲ့စည်းဘောင်းစုံကဒီပုံပက္ကောဘောင်းစုံညះရာမဟုတ်ဘူးနော်ပါတီတွေအများကြီးရှိတယ်၈၈ဘာညာဆိုတဲ့နာမည်နဲ့ဆိုရင်လဲဟိုရှိတယ်ဟိုနိုင်အခုဆိုရင်နိုင်ငံရေးအကျဉ်းသားဘာညာဆိုတဲ့နာမည်နဲ့ဆိုလဲရှိတယ်တစ်ဖွဲ့နှစ်ဖွဲ့သုံးဖွဲ့စသဖြင့်ဒီလိုစသဖြင့်အဖွဲ့အစည်းဘောင်းစုံအကုန်လုံးနိုင်ငံရေးလှုပ်မဲ့လူတွေပဲအဲ့ဒီလူတွေကဘာလောက်ချက်မလဲဒီ chief ဒီနှစ်ပိုင်းလဲမှာဒါအင်မတန်အရေးကြီးတယ်ကျွန်တော်နိုင်ငံပြည်ဒီမိုကရေစီဖြစ်ပေါ်ဖို့အတွက်ဒါမှမဟုတ်အခုလှုပ်ထားတာတော့အစိုးရကလှုပ်ထားတာကဒီနှစ်ခုလှုပ်ထားတယ်2008ဖွဲ့စည်းပုံပြင်ဆင်ရေးဆိုတော့လှုပ်ထားတယ်နောက်တစ်ခုကအောက်နောက်ခုကတော့တွေတွေအပြစ်ခက်ရက်ဆေးရေးနဲ့ညနာဆောင်ကြီးနိုင်ငံရေးဆွေးနွေးပွဲကျင်းပရေးဆိုတော့နှစ်ခုလှုပ်ထားတာရှိတယ်နှစ်ခုကတစ်ခုကလွတ်တော်လိုင်းကလှုပ်ထားတယ်နောက်တစ်ခုကလွတ်တော်ပြင်ပဆိုတာတော့ဗျာเนาะအစိုးရဖွဲ့ဆိုတဲ့လူတွေလှုပ်ထားတယ်အဲ့တော့ဒါမှမဟုတ် အစိုးရတွေကညားတယ်လို့ပြောပြောနေတာ။တော့လွတ်တော်အစိုးရအနေပြီးတော့သူ့ဘာသူတခုလောက်။ဒီဘက်ကသမရရဲ့ဝန်ကြီးအဖွဲ့တွေကလည်းငင်းငိုင်ဆွန်းနှိုးပွဲဆိုပြီးတော့လှုပ်ထတာတာဝန်ယူထားတာတွေကလည်းနဲရာကြီးတွေမဟုတ်ဘူးယူထားတယ်။နော်။ဆိုကြင်တာဒီငင်းငိုင်ဆွန်းနှိုးရအနေပြီးတော့အပြစ်ခံရဆက်ပြီးလို့ရှိရင်ဆွန်းနှိုးမှာကဒီနိုင်ငံကြီးဆွန်းနှိုးမှာဆိုတာက Federal နော်ဒီဒီနောက်ဆုံးချုပ်လို့ရှိရင်သူကလည်းဒီတိုင်းပြည်ကိုနောက်ဘယ်ပုံစံနဲ့တွ ाम မလဲဆိုတာကိုချုပ်အောင်မှာ ဟုတ်မယ်ဆိုတော့အဲ့ဒီဖွဲ့စည်းပုံပြင်ဆင်သေးသမှုအသိရေးဆော်ရေးဆိုတာကိုရောက်မှအဲ့မှာတော့ပြင်နာတွေဝင်လို့မမှဘူးအဲ့နေရာလူတွေကတော့ခမရဟာကြီးလက်ထိုက်ဆံပါဗျာဒါပေမဲ့တချို့ကတွေတော့ယူခြင်းလဲယူပေါ့เนาะသို့တော့ကြယ်ကျွန်တော်တို့စပြီးတော့ရေးအောင်ဆိုတဲ့ဟာမျိုးသားတို့ပြစ်မှာပဲဒီဒုတိယဘိုင်းကเนาะပြေခါရစေးလိုင်းကလာတဲ့လူတွေ ਨੇ လွတ်တော်မှာတော့သူ့ထက်အာကိုပြင်နာတို့စင်နာတို့ပြင်ဖြစ်မှာပေါ့เนาะအဲ့တော့ကျွန်တော်တို့အခုနေထိုင်မှာစောစောပြောစလို့ဒါအစိုးရဘက်ကနေ ခင်ကျင်ထားတဲ့ဟာအဲ့ဒီနှစ်ခုရှိတယ်ဒီနှစ်ခုနဲ့တွားလို့ရှိရင်ကျွန်တော်မြင်တာကတော့ဒီနှစ်ခုစလုံးသည်ရှင်ကြလက်အောင်မယ်เนาะကြာလက်အောင်မယ်เนาะကျွန်တော်ရှင်းရပြောဘွန်းဒီမိုကရေစီနေ့တရားတွေမဆောက်နိုင်ဘူးကျွန်တော်တို့အရင်လုံနေပြီเนาะခင်ဗျားတို့အရင်မလို့ဘာလဲလို့ပြောလည်းမရဘူးအရင်မလို့ဘာလဲဆိုတော့ကျွန်တော်တို့ကဆောက်လာတာတိတ်ကြာနေပြီเนาะအဲ့တော့ လူတော်မှာဖွဲ့စည်းပုံပြင်မယ်ဆိုရင်ကိုဒါကအငင်းခုံလုံမဲ့ပါလုံးမဲ့ဝေပမ်းမဲ့ဆိုနေမဲ့ပြင်ပဟနေပြီးဝိုင်းဘယ်ရောက်ထောက်ကမ်းတဲ့ဘယ်ကကန့်ကွက်တဲ့စသဖြင့်ဒါကျွန်တော်ထင်နေအဲ့ပွဲလေးကတော့ခင်းကျင်းနေမှာပဲဗျနော်2015မှာစိတ်ဝင်စားစရာကောင်းနေမဲ့စိတ်ဝင်စားစရာကောင်းနေပြီးတော့ကျွန်တော်ရှိတုံမှာမဟုတ်ဘူးနော်စိတ်ဝင်စားစရာတော့ကောင်းနေလိမ့်မယ်ဘယ်ဟာကို59စားလုံးကိုပြင်မလားမပြင်ဘူးလားတမတော်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲ ဘလူကဟာမရဘူးလို့ပြောတယ်သူကဟာလိုမရှိဘူးလို့ပြောတယ်ပြောမှာအဲ့ဒါညင်းခုန်ပန်းးးအဲ့ဒါကိုဆွေးနွေးတို့ပဲနှုတ်ရွေးဆိုင်တယ်ဘလူကတော့ဘယ်လိုပြောနေပြီဘယ်သူကတွားမေးတဲ့ခါကျတော့ဟာကျွန်တော်ကတော့ဘာကိုထောက်ခံတယ်သူကဟာကျုပ်ကလုံးဝလက်မခံဘူးဆိုတော့2014အမဲအဲ့ဒီလိုအတန်းတွေနားထောင်ပြီးကျွန်တော်တို့တော်တော်ကျွန်တော်တို့အဲ့ဒီရလဲပွဲကြီးရတယ်လို့လို့ဟောပါဇက်ကြီးရတယ်လို့အဲ့လိုကျွန်တော်တို့ဖြစ်ပြီးတော့လူတွေကစိတ်ဝင်စားစိတ်ဝင်စားပြီးတော့နောက်ဆုံး2014လည်းအကုန်ရောကျွန်တော်ထင်တာတော့အင်းဒီအနေထားတော့မှရောက်နိုင်မယ်လို့ထင်တာပဲ နော်အခ <yun> ုရ <int ess im ità> ှိတဲ့အနေအထားတော့နော်မိညာရှင်ဆွေးနွေးပွဲစီလဲပဲထုံနီတကောင်ပဲကြာမှာပဲအခုဆိုရင်ကြီးကြီးဆွေးနွေးတဲ့လူတွေကပုံကိုတဲ့ပြောနေပြီနောက်လှွတ်တော်ကပါအခုတို့ဆွေးနွေးတဲ့သဘောတူညီချက်တွေဒီလှွတ်တော်ကလက်ခံဖို့ ਨੇ ဒါတွေကိုနောက်လှွတ်တော်ဒီဆက်လက်ပြီးတော့သေဆောင်နိုင်ဖို့တို့ဘာလို့ညာတို့ဘာအောင်လဲဆိုတော့တိတယ်လေဒီကိစ္စနော်ကျွန်တော်လူတွေအရင်တွေ့လိုက်အောင်မယ်ဗျာဆိုတော့ဟာကတလားနှလား3လေးလားဒီမှာပွဲဘာညာဖြစ်လို့ယာသူတို့မကောင်းတာ ਨੇ ဘာဖြစ်တာညာဖြစ်တာ ਨੇ သင်္ခါ6လား ဒီဘက်ကလူတွေကဘယ်လိုလုပ်လဲဒီကနေစားကြအောင်ပြေးလိုက်ပြေးလိုက်ဒီစားဖတ်ပြီးတော့ဟာဒါတော့မရမလားဗျပြန်လုပ်လိုက်နေဆိုတော့ကျွန်တော်တို့ကဒီနိုင်ငံရေးဆွေးနွေးပွဲဆိုတဲ့အခ္ສາရောက်ဖို့ရေးရတယ်အင်မတန်မှကြာလေးအောင်ပဲကြာတော့ဒါကြီးနဲ့မျောပြီးတော့လိုက်နေရင်ကျွန်တော်တို့ကြာကြာမှာပဲဗျာတရားမဟုတ်တော့မှဘယ်လောက်ကြာမှဆိုတော့မှန်းလို့မရဘူးเนาะ၅နှစ်ကြာမလား၁၀နှစ်ကြာမလားအကြာကြီးတယ်ကဘာဖြစ်မလဲလဲမသိဘူးเนาะအဲ့အနေထမ်းနေဆိုတော့အခုကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကเนาะ ဘူးရှိနေတဲ့နိုင်ငံရေးအဆူအလုံးဒီဘာဖြစ်မလဲဒီမိုကရေစီဖြစ်ပေါ်လာဖို့တကဘာတွေကိုပြောရမလဲပြောစရာရှိတဲ့အခြေအနေတွေကိုကုံအောင်စင်အောင်ပြောဖို့လိုလိမ့်မယ်လို့ထင်တယ်2014တည်းမှာအဲ့ဒီခါမှာကျွန်တော်တို့ကမ္ဘာမှာဒီမိုကရေစီဖြစ်ပေါ်ဖို့ဆိုရင်အင်မတန်အရေးကြီးပါတယ်ဆိုတဲ့တိုင်းပြည်တွေမှာရှိတဲ့တိုင်းသူပြည်သားတိုင်းသူပြည်သားတွေကနိုင်ငံရေးစိတ်ဝင်စားစိတ်အားထက်သန်တဲ့လူစုတွေနဲ့ဆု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 ဖွဲ့ထားတဲ့ civil society အရထက်က ကိုကြီးပေါင်းဆုံးသည်တီဟာကြီးအောင်မြင်မှုအတွက်ပူဒါကြီးဖြစ်ဖို့အတွက်တန်နိုင်တဲ့လောက်ဝိုင်းပြီးတွန်းအားပေးရလိမ့်မယ်လို့ကျွန်တော်မြင်တယ်လူတို့ကတိတ်တွန်းနိုင်လို့ရှိရင်ဒါလည်းနဲ့များတော့ရွံ့နိုင်တယ်လို့ယုံကြည်တယ်ကျွန်တော်တို့ကအများပြည်သူရဲ့သဘောဆန္ဒသည်အမြဲတမ်းတွန်းမို့မှုတဲ့ရောက်မှုတစ်ခုတော့ရှိတယ်ဘယ်လိုလူဘယ်လိုစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်မျိုးအပေါ်မဆိုတဲ့ရောက်တယ်လို့ကျွန်တော်တို့ကယုံကြည်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကအယူသီးသမားလို့တချို့ကထင်ရင်လည်းထင်လိမ့်မယ်သို့တော့ အများပြည်သူရဲ့သဘောထားတွေဒီတစုံတစ်ယောက်ဘယ်လိုမထုံတတ်တဲ့ဘယ်လိုခယူးမဆိုင်ပါဘူးဆိုတဲ့လူကိုမစိုးလွန်မို့နိုင်တယ်ဆိုရအောင်ကျွန်တော်ယုံကြည်တယ်နော်ဥပမာပြောရလို့ရှိရင် Pacific သမုတ်တရားတွေကဂျွန်းတွန်းရှိတယ်နော်အဲ့ဒီဂျွန်းမှာရှိတဲ့လူတွေကအင်မတန်မှခိနောက်ကြတဲ့လူတွေပါအင်မတန်မှခိနောက်ကြတဲ့လူတွေဖြစ်တဲ့ဂျွန်းသူတို့မှာဓာတ်လန်လေးများဗာညာလက်နဲ့သေချာမရှိဘူးနော်သေဥသေဖို့ဒုတ်နဲ့ဗာနဲ့ဒီလိုတူးဆွစသဖြင့်လည်းနေရတဲ့လူမျိုး จุ้งลีสรเอาอึติปินนี่บ่าริข่มไว้ဆိုရင်တော်တော်တิပင်သေးသေးဆိုရင်တော့သူတို့ကြောက်နေဗါเนี่ยလှုပ်ထားတဲ့ဓာတ်လို့လို့ဗါလို့ဟာမျိုးเนี่ยခုတ်ထစ်ပြီးတော့เนาะထင်းနေဗါတွေအဲ့လိုလှုပ်တယ်အပင်ကြီးကြီးကြီးတွေဆိုရင်သူတို့မခုတ်နိုင်ဘူးမခုတ်နိုင်တဲ့ခါကျတော့ဗါလှုပ်တယ်လို့ဆိုရွာလူတွေတရွာလုံးထွက်ပြီးနေတိုင်းနေတိုင်းအဲ့ဒီတိပဉ္စီသွားๆပြီးတော့မြစ်တာပို့တော့ပေါ့ဗျာเนาะတိပဉ္စီမြန်မြန်ကွယ်လုံပါစေเนาะနေတိုင်းမကောင်းသူနေစာရောက်ပါစေစသဖြင့် အဲ့ဒီလူတွေအပင်အကြီးကြီးတွေကြာအဲ့လိုလောက်တယ်လို့ပြောတယ်ဗျာအဲ့ဒီခါမှာလဲသူတို့အောင်မြင်တယ်လို့ဆိုပါတယ်ဟမ်ဆိုတော့ယုံကြည်ယုံမယုံကြည်နေကျွန်တော်ကတော့အဲ့ဒီလူအများပြည်သူရဲ့သာဏာသဘောဓာတ်တည်တည်တင်ပင်ကိုပါတယောက်မှရှိတဲ့အတွက်ကြောင့်လူဆိုရင်ဘယ်လူမှမခံနိုင်ပါဘူးဆိုတာပြောရင်းနဲ့ကျွန်တော်ညှ곤ရွှေပါတယ်ဗျာ